လုံးမဲမင်္ဂလာပါဒီနေ့ကျမနောက်ထပ် video တစ်ပုဒ်ကိုထပ်ဖတ်ပြပေးချင်ပါတယ်အဲ့ဒါကတော့ဆရာကြီးတက္ကသိုလ်ဖွင့်တန်းရေးတန်ထားတဲ့လေခြင်းလိုပဲဆက်ရွေးခွန်မစ်ခိုင်းဆိုတဲ့စာအုပ်လေးပဲဖြစ်ပါတယ်အားလုံးပဲကြိုက်နှစ်သက်မယ်လို့ညွှန်လို့မိပါတယ်အားလုံးကျေးဇူးတင်ပါတယ်ဘဝတလွာဘဝဟူဒီကိုတည့်ရနှစ်ပမာပုံခိုင်း၍နှိုင်းစတန်းဆိုပါလင်တယိုးတန်အလွာငယ်တစေမကနှင့်ကျွယ်လာသောစိန်ပန်းရွက်နှင့်ဘဝမျိုးလေးရှိသည်တညာတွင်တလွာရှိ၍ဤတလွာတွင်တရွက်မီသောညောင်ရွက်ကဲ့သို့ဘဝမျိုးလေးရှိပါ၏ခိုင်နှင့်ကျွန်တော်ဘဝမှာမူနှစ်လွာပေါင်းမှတရွက်ဖြစ်ရသည်ဆရရဲ့ဗမာဖြစ်ခဲ့ရသည်တလွာကြေခဲ့ပြီးတရွက်မမီလေတော့သောအထီးကျန်ဤဘဝဝေးချစ်ရိပ်ပွင့်ကိုလူလင်းပါသာပြူငါဆန်းစုလွမ်းလူလူနှင့်တန်ချိုမြတ်မြတ်နှမပြာဝင်နေရမင်းဟုနှမပြာဝင်နေရမင်းဟုနေရမင်းဟုနေရမင်းဟုကျွန်တော်ရင်တွင်ဟိုတောင်ရမရိုက်ခတ်တုံပြန်လာတော့ဥဩငှဲ့ဤနေတေးပမာဤကပြာဤနောက်ဆုံးပိုက်မှာပဲ့တင်ထက်နေသည်စာပေကဗျာအလင်္ကာကိုမြနုရကောင်းမန်တိစာစာပေကဗျာအလင်္ကာကိုမြနုရကောင်းမန်တိတော်လဲစာပေအလင်္ကာကဗျာဆိုသည်မှာသမုဒယတစ္ဆာအရင်တည်၍ဒုက္ခတစ္ဆာကျွန်းလီသောဘဝလန်းထာနေ၌တောကွက်ဝွကျွေးနှောင်ပဲ့ရချီမိလီယာမှပေါဖွားခြင်းကိုရှင်းလင်းမသိစဉ်တမယဟိုစင်ကလကလေးကအရှင်အကသမารီနှင့်နေမိဘုံခန်းပြုဤစာပိုင်းများတွင်အကြောင်းမဲ့တသသအကျဉ်းကျဉ်းနှုတ်မှခုံခုံမင်းမင်းစိတ်ကူးရင်ရွတ်ဆူခဲ့ဘူးသည်ယခုမူနှုတ်မှမရွတ်တာရှင်မာသာပြည့်တင်ထရသောဤကဗျာသည်ခိုင်အတွက်ဖြစ်ရပါလေဘောမောင်ကိုခွင့်လွတ်ပါလေခိုင်နောက်ဘဝဆိုတာလည်းရှိပါစေခိုင်ဘဝတို့အကျဉ်းကျဉ်းပြန်လဲဖောင်မြောက်လေသောတန်တရာဆိုသည်နှင့်တန်တရာ၌ပြန်လည်ဆုံတွေ့တတ်သောရေဆက်ဆိုသည်လည်းရှိပါစေခိုင်တန်တရာလမ်းဘောဘုံဘုံဘဝကွန်းတောက်တခမ်းမှာရေဆက်ဟုန်ကြောင့်ခိုင်နှင့်မောင်ပြန်တွေ့ဆုံရင်မောင်ကိုခွင့်လွတ်ပါစေခိုင်မရှိတော့ပြီဖြစ်၍မကြားနိုင်လေသူတူကိုစကားဆိုသူတူကယူတတူဟုဆိုကြပါလေဆိုကြစမ်းပါလေကျွန်တော်ဒီရွတ်တနေသူတူအမှန်ဖြစ်ပါ၏အကြောင်းမှာအထက်ပါကျွန်တော်စကားတို့ကိုချစ်လာသောခိုင်တယောက်မကြားနိုင်တော့ပါလေကျွန်တော်မြင်မြကြားစီခြင်းအောင်တော့ချစ်တော့ခိုင်မကြားနိုင်တော့ပါလေခိုင်မကြားနိုင်မဲ့တိလျက်နဲ့အမှပြဝင်နေရင်မင်းဟုဤစကားကိုကျွန်တော်နှုတ်မှမယူရဲရွတ်ခဲ့တော့မမြင်နိုင်တော့တောင်လီယူသည်မသိနိုင်သည့်မြေတိမ်ခိုးကိုသောဆွေရှိဝိမျက်လောက၌အမောင်ဖုံးရိပ်မှစိတ်စိတ်တုံးတုံးရရရနေရလိမ့်မည်ခိုင်စီတည်ဆောင်သွားသည်ဆိုပါအံခိုင်အထင်မလွဲစေလိုပါနှမပြဝင်နေရင်မင်းဟုကျွန်တော်မပြောရပါတက်နိုင်ရင်မပြောချင်ပါနှွေးဤပင်အုံးစွန့်ခွာမြေတက်လေထက်ပါလေသူရွှဝါတို့အားပင်အိုသည်နှုတ်ဆက်ကမဆူနိုင်တကယ်သူကျွန်တော်လည်းမဆူနိုင်ခြင်းပါခက်ဒီမှာခိုင်ဒီရွက်ဝါမဟုတ်ကျွန်တော်ဒီလည်းပင်အူမဟုတ်ကြုံရချက်နာသမျှမှာရွက်ဝါနှင့်ပင်အူပမာမနိုင်တာခဲ့ပင်အူအတွက်မူညိုသောရွက်တို့ကျေစင်လိလင်ပြိုသောရွက်တို့ဝေလွင့်ပင်မည်တလောပေါင်းမှတရွက်ဖြစ်ရသည့်ဆွေတော်ရွက်လျင်တလောကြီးခွေမည်မှုတရွက်မမီလေတကယ်တို့မပြည့်စုံတော့သောအထီးကျန်ဤဘဝဝေးဘယ်အချိန်ထိရည်တည်နေရမှမသိနိုင်သည်ကျွန်တော်နှစ်စားလျင်ပင်ဦးဒီကံကောင်းလာပါသည်ခံစားမှုမရှိလဲပူ၍ကံကောင်းပါလေသည်ခံစားဆန်စားမှုမရှိသောသုံးပါလောကဝေးဒုံလဘဟူသောအမြင့်မြတ်ဆုံးသောအတိတ်ကိုလည်းမမေ့ပစ္စုပန်ကိုလည်းသိအနာဂတ်ကိုလည်းကြုံမြင်တတ်သောလူဖြစ်နေရသည်ကိုကျွန်တော်ဒီတာကံအဆိုးဆုံးဖြစ်နေရပါ၏လူတယောက်အနေနဲ့ပိုင်ဆိုင်ထားရသောထက်မြက်သည့်အာယုန်တရားတို့နှင့်ဥပဒံဖုတ်တစီ
ခေါ်မိတွေရာတက္ကရာဒိဋ္ဌမနောစိတ်ကိုငါဆွဲဟူဒီတို့ကိုမုန်တိရလိမ့်မည်လဲမပြောတတ်ပဝင်းချင်းကိုလည်းမမြင်ချင်းမကြားချင်းမတိချင်းမခိုင်းအတိတ်ဆိုတာကိုလည်းမေ့ချင်းမဒီခိုင်းပြစ္ဆုံပမာလည်းမမပြောပါဘူးခိုင်းအနာဂတ်ဆိုတာလည်းတွင်းမိတိုင်းကြောက်လန့်နေမိရဲ့ခိုင်းရဲ့မမြင်ချင်းတော့လည်းပဝင်းချင်းကိုကျွန်တော်မြင်နေရသည်ကျွန်တော်မြင်နေရတော့ပဝင်းချင်းမှာလေရင်တိုင်းရိုင်းရိုင်းတဲတဲဝဲလွန့်လွန့်စစ်စစ်ဆက်ဆက်ကြွေတက်နေတော့ရွှေဝါရွှေမိခသည်နေလရဲ့စီစာရိတ်ပြာရည်ရည်သည်ကျွန်တော်ရဲ့ဒီနေရာမြေပုံမှုမှုပုတ်ကူညို့ညို့လို့ဖြစ်မြို့အတရေမရှိပါတော့လဲတင်းကြိုင်းမိတာသည်ရွှေဝါဆိုဒီမှာဇလန်းဆုံးကနေလမ်းတွေ့မစူပဲငူဘဲကိုဟန်မှုရာဖြစ်တဲယူတက်သည့်ယာဒီဤကတိတဲ့များသာဖြစ်ပါ၏ယာဒီကတိတဲ့တို့ဤငိုပွဲကိုအသေးကျွေလူဖြင့်ရှုမြင်နေရင်ကျွန်တော်ဒီတာမငိုရဲပါငိုခြင်းပါရဲ့ခိုင်းဒါပေမဲ့စိတ်ရင်နဲ့ခရဲ့ဝိညာဉ်လောကဟာမောင်ရဲ့ငိုရှိုက်တန်နေကြောင့်နောက်ဘဝတော့ကပဲ့တင်ချက်မပြည့်စည်လိုပါဘူးခိုင်းမိခိုင်တယောက်ဖြစ်ရဘဝငင်းချက်ပါစေမောင်ဘဝတော့မငင်းချက်နိုင်တော့ဘူးမိခိုင်ရဲ့မောင်အပေါ်ခိုင်ချစ်သည်မြဖြစ်ခဲ့ရတဲ့အကြောင်းကံကိုအညိုးနဲ့မုံမိလေသည်မြမောင်ဘဝမှာငင်းချင်းရင်းဆိုတာမရှိနိုင်တော့ပါဘူးခိုင်ရဲ့တိလျက်နှစ်လေးအချစ်ဝိပန်းဟုဆိုများဆိုကြပါစေကျွန်တော်ဖြစ်ရဒီမှာကြေကြွေကိုလေကာကောက်သည့်တယောက်တော့သူရုပ်မှာဖြစ်ပါ၏ကျွန်တော်ရှာဖွေကောက်တော့ကြေကြွေများမှာမရှိတော့ပြီဖြစ်တော့အတိတ်ကာလမှလွန်စွတ်တမောဝေရများသာဖြစ်ပါ၏ခိုင်နှင့်ကျွန်တော်အတူကျင်လည်ခဲ့သည့်အတိတ်ကာလမှလွန်စွတ်တမောဝေရများသာဖြစ်ပါ၏တမှုတရားအာယုံခိုင်ဟုခေါ်သောမင်းကလေးတူဤလောက၌ရှိမဲစသည်စအချိန်တွင်ကျွန်တော်သည်၁၇နှစ်သားသာရှိပါ၏ထိုနှစ်နေတွင်နေဤကျွေတုံးလို့ဤကုန်းရက်များဖြစ်ပါ၏။မုံတိုင်ခင်လေးစင်၍ကောက်ခင်၌တင်ညိုမိုင်းကလေရိုင်းသည်မုံတိုင်ပမာရိုက်ခတ်လာနေ၏။ကျွန်တော်သည်ပီယနိုရှိတွင်စိတ်မပါဘဲဂီတသင်ငန်းစာကိုလေ့ကျင့်နေရ၏။ဆက်စာဦးကမူပီယနိုခလုတ်ဖြူဖြူပေါ်တွင်နှိမ့်၍အတန်တာတာများထွက်ပေါ်လာခြင်းကျွန်တော်ပျော်ရွှင်ခဲ့ပုံသည်။ဖီဖီကဂီတကိုတင်ငန်းစာတရက်ဖြင့်ကျွန်တော်အားတင်ပေးတော့အခါတွင်မူဂီတတင်ငန်းစာသည်ကျွန်တော်အတွက်ကျောင်းတင်ငန်းစာများပမာပင်ပန်းပြင်းညီပွဲဖြစ်လာ၏မူဦးလေးဦးကြဝဲမျက်စိနဲ့လျင်မျိုးလုံးမိရင်ဘူးချိန်တန်ကြားရင်နားနှစ်ဖက်ကိုလက်ညှိုးနှစ်ဖက်ဖြင့်ပိန်းရင်အိယာတွင်နဲ့ထိတ်ထိတ်လန့်လန့်ရင်းနှီးထွထွေးကွေးခြင်းကိုကျွန်တော်တတ်မှတ်သည်ယခုမူဝူချိန်တန်အားမလွဲနိုင်သောပီယနိုကိုတည်နေရသဖြင့်ကျွန်တော်စိတ်ပင်ပန်း၏ကျွန်တော်သည်တိမခန်နိုင်၏အဆုံးပီယနိုခလုတ်အံဘုံးကိုပိတ်ကအိရှေ့ဘက်သို့ထွက်လာခဲ့သည်ကျွန်တော်မိမိသည်ကျွန်တော်အားစီးချိုပွေယူသည်ပီယနိုမူတည်တော်မူလားဝူချိန်တန်တွေကိုကြောက်တယ်ထင်တယ်မိမိအခုပဲတားစီလာခဲ့တော့မလို့မိမိရဲ့ရင်ခွင်တွင်းကိုရောက်တော့အခါကျွန်တော်ကမှနွေးထွေးသွား၏မိုးချိန်တန်နှင့်တကွမိတိအရာကိုမှမကြောက်တော့မောင်မိုးချိန်တန်ကိုမကြောက်ပါဘူးပီယနိုကိုမတီးချင်တော့ဘူးမိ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 မကိုပုံမြင်ပြောပြမလားမိမိဒီလှိုက်လဲစာရည်ဒီတားကမိုးမှမချုပ်သေးပဲပုံနာထောင်ချင်လို့ဘယ်ဖြစ်မလဲမိမိညစာပြင်အောင်မင်းတားကြိုက်တဲ့ဆိုတဲ့ဝဘိုးမြင့်နဲ့ပစွန်ကြော့ကြော်ထားတယ်မောင်တမင်းစမယ်ဦးမင်းကျွန်တော်ဒီမိမိစကားကြောင့်ဘိုက်ဒရင်းမှာစားလာသည်ဘဘိုးမြင့်ကလည်းခြုံသည်ပစွန်ကြော်ကြီးတွေကလည်းခြုံသည်ဘဘိုးမြင့်နဲ့ပစွန်ကြော်ကြီးအလွန်ရတာရှိ၏ဟာမိမိပြောတာနဲ့မောင်ထမင်းစားခြင်းပြီမောင်ကလည်းစားရမှာပေါ့ကြံနဲ့ဟင်းတွေမကျက်သေးဘူးမိမိမမြင်ချက်လိုက်မယ်မောင်ဖိဖိစီသွားကျွန်တော်ဒီစားကြည့်ခဲရှိဖိဖိစီတို့ထွက်လာခဲ့သည်ဖိဖိကငါလက်မခံထိုးသောစားအုပ်ကိုဖတ်နေသည်မောင်ပါလာလိုက်တာလေပီယနိုလက်စင်ပြီးပြီလားပြီပြီဒီမိမန်ကိုမှ၍ကျွန်တော်အားကြည်ရင်မည်ဒီပြပါပြီပြီကျွန်တော်ကိုပုံပြောမလား
ဖဖေကအရှိသည်မောင်ကကလေးမမဟုတ်ဘဲဖဖေပုံပြောရမှာလားဤစကားကိုပြောရပြောစင်မှုတာပြောသည်ဖဖေသည်ပုံပြောရင်အသင့်ဖြစ်နေသည်ဖဖေကကျွန်တော်အသူပြောပြဘူးသည်မဆုံးသောပုံမြင်အာမွန်တီခရစ်စတိုမျိုးစားပုံမြင်ကအစပြောသည်ထိုအခိုက်တွင်မင်းအရှိတကွာမှဆူဆူငင်ငင်များကိုကြားရသည်ဖဖေနှင့်ကျွန်တော်သည်အရှိသို့ထွက်လာခဲ့သည်အိမ်ဝါ၌မိမိရောက်နေပြီခေါတကားအပြင်ဘက်မှလူသုံးဦးထိကိုစီဖြင့်ရင့်နေသည်ရင့်နေသည်ဆို၍ငိမ့်သက်စွာရှိနေသည်ဟုမဆိုလိုသူတို့အားလုံးအရင်ချင်းသောဟဲ့မှုရာရှိသည်ကျွန်တော်တို့အားလာနောက်ဆက်ပြေးမိသည့်အတွက်အနံကြောင့်ထင်ရှားနေသည်ဘာကိစ္စလဲကွမိမိကစတင်မိလိုက်သည်အော်ကျွန်တော်တို့ဟိုဘက်ကနောက်ပြောင်းလာတဲ့တရားသူကြီးအိမ်ကပါလူတော်နဲ့အသက်40ခန့်ရှိအသားမျိုးမျိုးဂရုံးစံတော့ယောက်ျားတဦးကဆိုသည်တရားသူကြီးအင်္ဂါလာမြတ်ရေတကားဖွင့်ပေးလိုက်ပါဖေဖေပြောသဖြင့်မင်းမင်းချင်းတစ်ခေါက်တကားကိုဖွင့်ပေးလိုက်သည်သူရရင်သူတို့ကအင်တွင်းတို့မဝင်ဂရုံးစံကောင်းတဲ့လူကသာရိုတေစာဆက်ပြောသည်ဆရာကြီးတို့ကိုလာနောက်ဆက်ပေးမိပြီလားမသိဘူးဒါပေမဲ့တရားသူကြီးတမီလေးပြောက်သွားလို့လာစုံစမ်းတာပါဖေဖေမင်းမင်းဒီကျွန်တော်တို့ဒီတဦးမျက်နှာတဦးကိုကြည့်မိလိုက်ကြသည်ဒုနောက်ဖေဖေကအဖြစ်အစမိကွန်းတစ်ခုကိုပြန်ထုတ်ပြီးတရားသူကြီးတမီးကဘယ်ရွယ်လောက်ရှိပြီလဲကွယ်ခုနှစ်တမီးရှိပါပြီဆရာကြီးတော့မတွေ့မိဘူးဒါပေမဲ့မြတ်ကြီးတွေ့မိသေးလားတော့တွေ့မိသေးလားဖေဖေကမင်းမင်းနဲ့ကျွန်တော်ဘက်သို့လှည့်၍ပြန်မိသည်မင်းမင်းနဲ့ကျွန်တော်ကဗန်ဒူကောင်းကပြသည်ဖေဖေသည်သူတို့ဘက်သို့လှည့်၍ပြန်မိပြန်သည်နေပါဦးဘေးချင်းကပျောက်သွားတာလေအဲ့ဒါကတော့ကျွန်တော်တို့လည်းမသိဘူးကလေးကဒီလိုပဲတစ်ခါတလေဒီလိုပဲရှောက်ထွက်သွားတတ်တယ်ဒီဘက်ချံများရောက်နေမလားလို့ကျွန်တော်တို့လိုက်ရှာတာပဲအင်းလေဆရာကြီးတို့တော့မတွေ့မိဘူးနေဦးစနေသူတွေကိုမေးကြည့်ပေးဦးမယ်ဖေဖေဒီအရှင်အစီကံအားလုံးကိုခေါ်ရစ်အစ်စ်မေးသည်ဒီတူကမှတရားသူကြီးတမီးလေးကိုတွေ့သည်ဟုမဆိုကြလူတော်ဒီတရားမျက်နှာတယောက်ကြည့်ကြပြီးဒီလိုဆိုရင်တော့ဘယ်ထွက်သွားလဲမသိပါဘူးကျေးဇူးတင်ပါတယ်ဆရာကြီးရေကျွန်တော်တို့လိုက်ရှာအောင်မယ်ဟုဆို၍ထွက်ခွာရင်ပြင်းပြီအိုးနေချောင်းလေအင်းနီနာချင်းတွေပဲဆရာကြီးတို့လည်းလိုက်ကူရှာပေးမှာပေါ့ဟေ့ဖုတ်ခင်းတဲ့မောင်တို့လိုက်ခဲ့ကြစမ်းထီးဝင်မိုးပါရီယူပဲကျွန်တော်တို့ရဲ့ဒရိုင်ဘာကိုဖုတ်ခင်းတဲ့ထမင်းချက်ကိုမောင်တို့ဒီဖိဖိအမိန်တိုင်းအခန်းတွင်းတို့ပြင်းဝင်ကမိုးပါနဲ့ထီးမြောက်ကိုယူလာကြသည်ဖိဖိကမိုးပိုင်ကြီးဝင့်နေခိုက်ကျွန်တော်ကဝင်ပြောသည်ဦးလေးကိုဖုတ်ခင်မမိုးကလည်းတွားอยู่ဗျာမောင်းလေးလိုက်မယ်ဖေဖေဒီထုံးစံအတိုင်းကျွန်တော်အားပြုံးပြုံးကြည့်၍ခေါင်းခါရင်တားမြစ်လိုက်သည်မောင်းမလိုက်ပါနဲ့နေခဲ့ပါမိုးရကြီးတဲ့အေးအေးမိနေပါဦးမယ်ဖေဖေဒီကျွန်တော်ကိုအလိုလိုက်မြဲဖြစ်သည်အလိုလိုက်တော့ဖေဖေကတားမြစ်တော့ခါနာခံရမည်ကိုလည်းကျွန်တော်နားလည်သည်ထို့ကြောင့်ကျွန်တော်ဘာမှစမပြောတော့ပဲနေနေလိုက်သည်ဖေဖေက waterproof ဖုန်းအုပ်ထုတ်ကိုဆောင်းရင်းစုံစမ်းသည်ဒေါက်တာတရားသူကြီးမင်းကိုရှိရလားဂရုံးစံတောင်းတဲ့လူကပဲပြန်ဖြေသည်တရားသူကြီးမင်းကရန်ကုန်ဘက်ကိစ္စရှိလို့ထွက်သွားတယ်တင်းမမဆိုင်သေးဘူးဖေဖေသည်ရှစ်ဆက်မမေ့တော့ပဲကဲလာကြလာကြဟုခေါ်၍ရှစ်မှခေါင်းဆောင်ထွက်သွားသည်ကျွန်တော်ကမိုးပေါများမြေပြင်သို့ပြင်းထန်စွာကြာဆင်းလျက်ရှိသည့်ခြံဝန်းမှဖေဖေတို့လူတိုက်ပျောက်သွားသည့်အထိအငြင်းကြည့်နေမိသည်ကဲမောင်မလေးမိမိတကားပြတော်မယ်မိမိကဆိုဒီကိုကျွန်တော်ကပြန်တောင်းမယ်ဒီနေပါဦးမိမိရာဖေဖေတို့ပြန်လာလေးဒီဆောင်ရအောင်ဟဲ့လူလေးလူပြောက်ရှာတယ်ဆိုတော့ဘယ်ချင်းပြန်လာမှမသိဘူးလာပါကွယ်ဝင်ပါကျွန်တော်ဒီမြင့်မနဲ့နဲ့မိမိနဲ့အတူအိမ်လေးတို့ဝင်လာခဲ့ဒီကမလေးကဘာဖြစ်လို့ပျောက်သွားတာလဲမိမိဘယ်လိုလုပ်သိမလဲမောင်ရမိမိလည်းအခုမှကြားတဲ့ဥစ္စာကမလေးကမူးယစ်ရှောက်ချိုးတာလားမှမသိတာမူးယစ်ချောက်ချိုးတာဆိုရင်မူးယစ်လည်းပေးသွားပါမလဲကျွန်တော်ကပြုံးနေလိုက်သည်မိမိကဘလို့လို့တည်လဲဟဲ့မလေးမူးယစ်ရှောက်ချိုးလို့လာပဲမဟုတ်လားဘယ်တော့ကဝဝေးသွားဖို့လို့လဲမိမိစကားတည်းကကျွန်တော်ပိုတပြောချတာလို့ဟောမိမိကတိတ်အားတာပဲမောင်ကတော့တာမှအဝေးကြီးသွားတာကြိုက်ဘောဒီကုန်းထိဘုဘတောင်ရောက်သေးတာမိမိဒီမျိုးလုံးပြူတာလေထို့နောက်မျက်နာထန်ကြောင်ဆောင်ပြူ၍အတံမမာပဲကျင်းပြီးကြည်စမ်းပေါ်ပြီးမောင်နောက်ဘယ်တော့မှမူးယစ်ထွက်မချိုးရတော့ဘူးမောင်ကအလကားပြောတာပါ
ဟိုဂတ်တဲဝင်းထီလောက်ပါပဲရောက်တယ်အဲ့ဒါလားကိုမောင်ညိုကြီးတို့လိုက်လိုက်ခေါ်လို့ပြင်ပြန်လာခဲ့ရတာမိမိတည့်ရဲ့သားနဲ့မိမိဒီကောင်းခါရင်စနောက်ကိုစိတ်ဆိုးဟန်မပါဘဲမဆောင်ထို့ဒီမောင်တိတ်တက်နိုင်တာပဲအခုတမျိုးတော်ကြသည်မျိုးနဲ့ကဲလာပါမိဖို့ရဲလိုက်ခဲ့ကျွန်တော်ဒီမိမိနဲ့အတူမိဖို့ရဲလိုက်ခဲ့သည်မိဖို့ကန်တဲ့နိုင်ဒေါ်စာဦးကြီးဒီမိအိုများနဲ့အလုံးရှောင်နေသည်မိမိဆန်းကအစီကျော်ပြီးသားပကံများကိုရေးတုံနေသည်တားဆာရင်စားမလားပြပြပြန်လာမှအတူတူစားပါမယ်ဟိုကောင်မလေးတွေ့လားမတွေ့လားမသိပဲနဲ့ကောင်မလေးတွေ့တာမတွေ့တာနဲ့ငါသားနဲ့ပါဆိုင်လို့လဲမောင်တိချင်လို့ပါဖေဖေဒီမိမိဒီဖေဖေပြန်လာရင်အစင်တက်ဓမင်းစနိုင်ရဲ့မိမိဆန်းကိုကြီးကြပ်ညွှန်ကြားနေခိုင်းကျွန်တော်ကဒေါ်စာဦးဒီနာကတ်သွားသည်ကျွန်တော်ဒေါ်စာဦးကြီးဒီအသားပြူပြူဝဝဖိမ့်ဖိမ့်နဲ့ဘဝဦးကြီးလိုချစ်စရာကြီးဖြစ်သည်သူအနည်းတို့ကျွန်တော်ကတ်သွားတော့အခါဒေါ်စာဦးကြီးဒီတစ်ချက်ပြုံးပြား၍အလိုက်တီစွာဒဲဝုတ်တက်မှမစွန်ကြော်ကြီးသုံးလီကလောက်ဆဲပစ်သည်ပူရင်တော့မှဖြစ်ဖြစ်ပေါ့ပြီစာကျွန်တော်ဒီဒေါ်စာဦးကြီးပေးတော့ပစံများကိုမစားသေးပဲစကားပြောမိသည်ဒေါ်လေးဟိုမိန်ကတရားသူကြီးတမီလေးပျောက်သွားလို့တဲ့ဒေါ်စာဦးကြီးဒီအင်းအင်းသူ့ဆိုကသူ့လက်မောင်းတုတ်တုတ်တွဲကြီးများလှောက်ခါရင်လေးနှစ်နှစ်ပစံကိုအယပါယလျော်လျော်မွေကြော်နေသည်အခုအခက်မလေးကိုရှာဖို့ဖေဖေရောဦးလေးဖုတ်ခင်ရောကိုမောင်မျိုးကြီးရောလိုက်သွားတယ်အင်းအင်းဒေါ်စာဦးကြီးဒီသူ့လက်မောင်းကလုံအောင်ဆက်၍လျော်လျော်ကြော်လော်နေသည်ကမလေးကကိုနှစ်သမီးပဲရှိသေးတယ်တဲ့တိလားဗျအင်းအင်းထောစာဦးကြီးဒီအင်းအင်းလာလာ၍သူ့လက်မောင်းကတလှုပ်လှုပ်ဖြင့်ဆက်လက်ကြော်နေမျိုးဖြစ်သည်ထောလေးကလည်းအင်းအင်းမလုံးနဲ့မောင်ပြောတာနားထောင်မအောင်ထောစာဦးကြီးကဒီအစ်တော်မပြက်တွေ့ရရင်ကျွန်တော်ကိုပြုံးချူစွာကြည့်၍ပြန်ပြောသည်ထောလေးနားထောင်နေပါတယ်ကမလေးပြောက်သွားတယ်ဆရာကြီးတို့လက်ရှာနေကြတယ်ဦးလေးအဖာဖြစ်လေကျွန်တော်ဒီဒေါ်စာဦးကြီးနာကတ်ကတ်သွားရပြောသည်ကောင်မလေးကိုပရှုကောင်းပြက်တီဖမ်းသွားလာမသိဘူးဒါပေမဲ့ဒေါ်လေးပြောတာပဲပရှုကောင်းဘက်ကဒစင်ဘန်းပန်ထားတဲ့သူမှဖြစ်တယ်ဆိုအခုဒစင်ဘန်းမပေါ်သေးဘူးဒီတော့ကောင်မလေးကိုပရှုကောင်းပြက်ကျွန်တော်စကားမဆုံးလိုက်ရဒေါ်စာဦးကြီးရောင်းမကြီးကိုလှုပ်ချလိုက်ပြီးမျိုးလုံးကြီးပြွေခိုကြီးဒီကြီးလှုပ်သည်ဖေဖေနဲ့မေမေဒီကလေးများအား၆နှစ်လီကိုမဆိုင်တွေ့ရရင်ဒေါ်စာဦးကြီးဒီကျွန်တော်ကိုထမ်းပင်လောက်ရှိသည့်တစီများအကြောင်းနေရကြီးများကိုစောင့်ပမာဖက်၍ချုံအိတ်တက်သောတပတ်များအကြောင်းဒီဇင်ဘာလဒီဇင်ဘာများပုံကြီးဒီဇင်ဘာပန်သူကိုလိုက်၍ခေါင်းပြတ်တက်သောပရှုခေါင်းပင်များအကြောင်းစသည်ဖြင့်မဟုတ်တရုတ်ကြောက်စရာအစုံကိုပြောပြတတ်သည်ပြောပြတိုင်းလည်းကျွန်တော်ကိုနှုတ်ပိတ်တတ်သည်မောင်ဒေါ်လေးပြောရာ၏ကိုဆရာကြီးနဲ့မမများကိုပြန်မပြောနဲ့နော်ပြီးတော့ကိုကိုကိုလည်းမပြောရဘူးပြန်ပြောရင်နောက်အဲ့ဒီအကြောင်းကိုဘယ်တော့မှဒေါ်လေးမပြောတော့ဘူးဤဒီကကျွန်တော်နဲ့ဒေါ်စာဦးကြီးနားလည်မှုစာချုပ်ဖြစ်သည်ယခုကျွန်တော်ကပရှုကောင်းပြက်အကြောင်းကိုတွတ်တုတ်ပင်ပင်ပြောတော့လေဒေါ်စာဦးကြီးဒီထိတ်လန့်၍ဟိုဟိုဒီဒီကြည့်မိခြင်းဖြစ်သည်ကံအားလျော်စွာမိမိဒီခက်လန့်လန့်မှမမေ့စနစ်အလုံများနေသည်ဒေါ်စာဦးကြီးဒီသူပပဖောင်သူပဖောင်ဖောင်ကြီးနဲ့တခန့်ဖောင်ဖောင်ကြီးကိုဗရိတ်ထင်း၍ခန္ဓာကိုယ်နှိမ့်လိုက်အောင်ဒုတိလေးတည်းနှင့်ပြပြသည်ခမလေးကိုပရှုကောင်းပြက်တွေခေါ်တော့တာမဟုတ်ဘူးဒီချိန်ပရှုကောင်းပြက်တွေမပေါ်သေးဘူးဥစ္စာဆောင်ခေါ်တော့လာမှဖြစ်ကျွန်တော်ဒီဒေါ်စာဦးကြီးစကားတစ်စံဖြစ်သည့်ဥစ္စာတောင်းဆိုသောစကားကြောင့်စိတ်ဝင်စားသာသည်ဒေါ်လေးအဲ့ဒီဥစ္စာဥဘာတည်းဥစ္စာဆောင်ဥစ္စာဆောင်အဲ့ဒီဥစ္စာဆောင်ဆိုတာဘာလဲဒေါ်စာဦးကြီးလေးတန်းကိုဒေဦးထဲမှာစီပတ်တန်ထပ်ပင်တူးရပြောသည်ဥစာဆောင်ဆိုတာလူမဟုတ်ဘူးတရေလည်းမဟုတ်ဘူးယောက်ျားလည်းမဟုတ်ဘူးမိန်းမတိတော့တိတ်ချော်တယ်လူလည်းမဟုတ်ဘူးတရေလည်းမဟုတ်ဘူးယောက်ျားလည်းမဟုတ်ပြီးတော့တိတ်ချော်တယ်သူကဘာလို့ကမလေးကိုခေါ်သွားရတာလဲထိုးစင်းမိမိဒီတစ်ဖက်ထမင်းစားကမှအထွက်လာသည်ဒေါ်စာဦးကြည့်ပြီးကြပြခရာရောက်မှကြီးကိုကမ်း၍ညစ်ညစ်ညစ်ကိုဆက်၍ကြော်နေသည်ကြော်နေရင်လည်းကျွန်တော်ကိုပြောသည်မောင်ဒေါ်လေးပြောတာတွေကိုဆရာကြီးကိုပြန်မပြောရဘူးမမညကိုလည်းမပြောရဘူးကိုကိုကိုလည်းမပြောရဘူးအမဒေါ်လေးကမောင်ပေတော့ကပြောခုလို့လေအေးအေးပြန်မပြောနဲ့ကြာလာဒေါ်လေးမောင်ကိုဥစ္စာစားအကြောင်းရင်းပြီးတော့ခကြီးတုံးပါတိတ်တဲ့အကြောင်းရင်းပြောပြအောင်မင်းမင်းဒီကျွန်တော်အမီတို့ရောက်လာပြီဒေါ်
မဆောင်ကြီးကဟမန်မပြတ်ပဲတရှိရှိနဲ့ပြည့်စက်၍ကြုံနေသည်ကျွန်တော်ကလည်းဂတိရှိသည်နှင့်အညီဘာမှအထွေထူးမပြောခဲ့ဟန်အတန်အေးနေပြီဖြစ်သောပကဲပစွန်ကြော်များကိုမြင့်တည်တည်ဖြင့်စားနေသည်မိမိသည်ကျွန်တော်ပခုံးကိုအသာပုံး၍ပြုံးချူစွာဖြင့်ဆိုသည်ငါသားစားလားဗလားငါမစားသေးပါဘူးဒေါဆောင်ကြီးနဲ့စကားပြောနေတာပါစားဦးနဲ့ငါသားကဘာရီပြောနေကြတာလဲဒေါ်စာဦးကြီးဒီကျွန်တော်ကိုထိတ်လန့်နေကြမောကြည့်ရှာပြီးဒေါ်လီကကျွန်တော်ကိုဟိုအော့အော့ဒေါ်လီဘာတဲ့ဒေါ်စာဦးကြီးဒီမမေးဖတ်တို့ပြပြတလေးလှည့်ပြီးဖြစ်နေမောင်ကလေးလေသာနေခင်းစာကိုဘာစားရမလဲလို့ဟိုအုံးအုံးအဲပေါမို့ဦးလို့ဇန်ကျွေးမယ်လို့ပြောတာကျွန်တော်ဒီဒေါ်စာဦးကြီးကိုစိတ်မချမ်းသာအောင်စားခဲ့ရတဲ့အစိတ်ကျင်တော့ကြောင့်အေရှိခန်းတို့ထွက်လာသည်ကျွန်တော်အရှင်းတို့ရောက်တော့ခါအရှင်းသိပင်ဖေဖေတို့လည်းပြန်ရောက်လာသည်ဖေဖေတို့အတန်ကြာတဲ့ဖြစ်မိမိလည်းထွက်လာခဲ့သည်မိမိရင်တကားပုံပြအပြိ၌ဖေဖေကဆိုသည်ညရင်ကိုကိုစီးတက်တာပြီခွေဘာလေးကိုကိုကမ္မလေးပြန်တွေ့ခဲ့မလားတွေ့ခဲ့တယ်ဟိုစိုက်ဘောဒီကုန်းနာမှာမိမိဒီကျွန်တော်အာမတိမတာမဆောင်ထုတ်ပြရေးစီးတက်တာတာရည်သည်ကျွန်တော်ဒီစွန့်ဤတကြီးဖြစ်ဖေဖေနာကက်သွားမိသည်ဖေဖေကမလေးကခမပြက်ဖို့မဟုတ်လားဖေဖေကကျွန်တော်ကိုမျက်မှောင်ကြည့်ကြည့်သည်ကျွန်တော်ကလည်းစကားမတော်မှန်တည်းပြုမိ၏ကမလေးကဘာလို့ခေါင်းပြက်ရမှာလဲကျွန်တော်ရုတ်တရက်ဖြစ်စရာမရှိကျွန်တော်ဖေဖေဒီဆရာဝန်ကြီးတဦးပြီပြီအရေးတဲ့ရင်ခေါင်းအေးအေးထားပြီးစဉ်းစားနိုင်သူဖြစ်သည်ထို့ကြောင့်လဲကျွန်တော်စကားအမှားမှအကြောင်းတရားဆုံးကိုချက်ချင်းရှိမိတာလीငါသားကိုပရှုကောင်းပြအကြောင်းဘသူပြောတာလဲကျွန်တော်ပြန်မဖြစ်နိုင်သူရရင်ဖေဖေကနားလဲစာပြောရင်မှတ်ချက်ချလိုက်သည်ဘာကိုစာဦးပြောတာမဟုတ်လားကျွန်တော်ဒီဒေါ်စာဦးကြီးကိုတစ္ဆာရှိစာဖြင့်အဖြစ်မပေးဘဲနေနေသည်ဖေဖေပါများနေရည်ဒီကိုထောက်ရအလုံးစီချိုးနေကြသည်သည်သူရရင်ကံအားလျော်စွာအချိန်မီပင်မေမေကစိတ်တတာကိုယူ၍ပြန်ရောက်လာသည်ဖေဖေဒီဘာမှမပြောဘဲစိတ်တတာကိုယူ၍တစ်ဖက်ခြံသို့ထွက်သွားသည်မမေကကျွန်တော်ကမမေကိုမေးသည်မမေကမလေးကဘာဖြစ်လို့လဲမမေလေးဖြစ်တိမလဲမောင်မောင်ရဲ့အတူဒီမှာရှိနေတာပဲဤတို့ကျွန်တော်တို့သားမိအိမ်တွင်တို့ပြောင်းလာခဲ့တာဒီဤချိန်တွင်ကိုကျွန်တော်ဒီမိဘကနေမသွားတော့ပဲထမင်းစပွဲတွင်ဝင်ထားရဲ့စဉ်းစားနေမိသည်တရားသူကြီးသမီးကမလေးကိုပြန်တွေ့ခဲ့ပြီဆိုသည်ဒေါ်စာဦးကြီးကအုတ်တဆောင်ခေါ်လာတယ်ဆိုသည်ဖေဖေကလည်းစိတ်အိပ်ယူသွားသည်ဦးတဆောင်ဆိုဒီကောင်မလေးကိုဘာလို့လိုက်နေကျွန်တော်အတွေးနဲ့ကျွန်တော်ချက်ကြလည်းမိပိုက်ဖေဖေကကိုမမင်းနဲ့ကိုဖိုးခင်တို့ပြန်ရောက်လာကြသည်ဖေဖေအပေါ်ထက်တို့အဝလဲရင်တက်သွားသည်မိမိကလည်းဒေါ်စာဦးကြီးတို့အားထမင်းပြင်းရဲ့ညွန်ကြားကတက်လိုက်သွားသည်မဆက်မီကဒေါ်စာဦးကြီးဖုခတ်ပေးတင်များကိုယူဆောင်ထမင်းပွဲပြင်နေသည်အမြဲအစမ်းအဝတ်စားလိုက်ခဲ့သောကိုမောင်ညိုကလည်းမဆက်မီကိုခေါ်သည်ကိုမောင်ညိုနဲ့မဆမ်းမီတို့ဓမ္မဝတ်ပြည်ကိုကြည်ကြံရင်ဒေါ်စာဦးကြီးကကျွန်တော်အနီတို့ကလာလေဒေါ်လေးကောင်မလေးကိုဥစ္စာဆောင်ကဘာလို့လွတ်လိုက်လဲမသိဘူးချူတူတူမောင်ကဥစ္စာဆောင်အကြောင်းသိသိကျင်နေလားသိသိကျင်တာပေါ့ဒေါ်လေးကြည်ကျင်ရင်လက်ဖြင့်နေခင်းကြဒေါ်လေးခန့်နေလာခဲ့ဤတို့ဖြင့်ကျွန်တော်တို့စာချုပ်ချုပ်နေစဉ်အဝတ်စားလေးပြီးဖေဖေနဲ့မေမေဆင်းလာသည်ဖေဖေကစပွဲထိတ်မှထိုင်နေသည်မိမိကဖေဖေလက်ဝဲဘက်ဇပွဲလေ၌ထိုင်နေသည်ဖေဖေနှင့်မျက်နှာချင်းဆိုင်အခြားဇပွဲထိပ်တွင်ကျွန်တော်ထိုင်ရသည်ကိုကိုရှိလင်းကျွန်တော်ထိုင်သောနေရာတွင်ကိုကိုထိုင်သည်ထို့အခါကျွန်တော်ကမိမိအနီးတွင်ဖြစ်စေဒေါ်စာဦးကြီးအနီးတွင်ဖြစ်စေထိုင်လိမ့်ရှိသည်ကျွန်တော်တို့ထမင်းစားစားသည်ကျွန်တော်သည်ကျွန်တော်အလွန်ကြိုက်သောဘဘိုးမြင့်နှင့်ပဇွန်ချော့ကျော်ကိုထမင်းနှင့်မင်းရေရှိတ်ရေကုန်းလွေးနေခိုင်မိမိကဖေဖေကိုမြင်သည်ကလေးမလေးကမဖြစ်တာလေကိုကိုဖေဖေဒီခဝဲလေးဟင်းချိုတောက်ရင်နေရာမှာမိမိကိုလှမ်းကြည့်ပြီးရုတ်တရက်မပြေးပဲစဉ်းစားတရားနေနေပြီးထမင်းတလို့ဝါးဒီမှာဆိုသည်ကိုကိုတော့အတက်မပြောနိုင်သေးဘူးဒါပေမဲ့ညကိုကိုကိုတခါပြောဘူးတဲ့စေရောကလို့ထင်တာပဲမိမိဒီဖေဖေအားတစ်ချက်ဆိုင်ကြည့်လိုက်သည်ဘာမှစမမေးပဲစမေးလို့မှကျွန်တော်သာလင်ဖြစ်သည်စီယောကဆိုတာဗာလဲဖေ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 ဒီတူဝေတာဤထိုနောက်ထမင်းစာကိုရက်ကအတိပဲပြည့်စုံစွာပြရှင်ပြ၏မောင်နားထောင်စာဦးလဲနားထောင်စီယောကဆိုတာဖြားလာလဲမဟုတ်ဘူးနားလာလဲမဟုတ်ဘူးဘာမှဖြစ်တာမဟုတ်ဘူး
ညာမရှိတဲ့လူကြီးတွေကြောင့်ကလေးတွေဒုက္ခမရောက်တင်မရောက်တာကိုခေါ်တာဒါလောက်စာဦးလောကကြီးမှာမရှိတဲ့ပရှုကောင်းပြတ်တို့ဘာလို့ဆိုတာတွေကိုမန့်ကိုမဟုတ်တယုတ်တင်မပြောနဲ့ကြာလာအဲပြောရင်တော့နင့်ကိုလူကြီးတမဲ့ဆေးရောဂါရတယ်ဆိုပြီးဆေးရောဂါတစ်ခုဆေးရုံကိုပို့ပြင်မဲ့ကြာလာဖေဖေပြောတော့စကလုံးအဆုံးကိုကျွန်တော်စကလုံးအလုံးကိုကျွန်တော်နားမလဲပါတို့ရရင်ထမင်းကိုဖြောင်းပြောက်မမြုံနိုင်အောင်အိမ်နေပြတ်သားတော့ဒေါ်စာဦးကြီးနိုင်လူကြီးတမဲ့ဆေးရောဂါဆွဲကပ်နေပြီလို့ကျွန်တော်ဒီပါကမောင်ကြီးဖြစ်ချစ်စရာကောင်းသောဒေါ်စာဦးကြီးကိုတနာစာလှမ်းကြည့်ခိုက်ဒေါ်စာဦးကြီးကထမင်းဝိုင်းမှာထပ်ပြေးသည်ကျွန်တော်ကဤပဲလှုပ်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 ဖြင့်ရေးစီပိုင်းလိတ်တောင်းရင်ရှိတော့ဒေါ်စာဦးကြီးနောက်ကျောကိုငေးကြည့်နေခိုက်ဖေဖေကရှိသည်ဖေဖေကရှိသည်ဖြစ်ကျွန်တော်ကမစူးရင်ပဲမင်းမိသည်ဒေါ်စာဦးကြီးကတကယ်စိတ်ရောပါရနေတယ်လားကျွန်တော်မိကြောင့်ဖေဖေသည်ထမင်းထီအောင်စိတ်သည်မောက်တော်လေးကမဟုတ်တာတွေပြောလို့ဖေဖေကခြောက်လိုက်တာပါပရှုကောင်းပြတ်တို့တရေတို့ဆိုတာလောကမှာမရှိဘူးမောက်ကိုရင်ခွဲရုံဖေဖေခေါ်တာဘူးသားပဲတင်နေတဲ့လူကိုဖေဖေကဓာချင်းနဲ့ခွဲတော့သူကဘာပြန်လုံနိုင်လဲတင်တဲ့လူကဘာပြန်လုံနိုင်မလဲအေးမောင်တီသားပဲတင်တဲ့လူကဘာပြန်လုံနိုင်တယ်လဲစာဦးကတင်တဲ့လူကိုတစ်စိဖြစ်တယ်ဘာဖြစ်တယ်မဟုတ်တဲ့ရုပ်တွေခြောက်တယ်အဲ့ဒီလိုမဟုတ်တဲ့ရုပ်တွေခြောက်တဲ့လူကိုစေရောကရှိတယ်လို့ခေါ်ရေးကျွန်တော်ကမိမိကိုနှမ်းကြည့်သည်မိမိကလည်းပြင်းပြင်းဖြစ်ဖေဖေပြောတယ်ကိုထောက်ခံဟန်ဖြစ်ကောင်းနေသည်ကျွန်တော်ဒီဒေါ်စာဦးကြီးကိုတနာပါလိမ့်ဖေဖေပြောသည့်အတိုင်းဆိုရင်ဒေါ်စာဦးကြီးသည်မောက်တရုပ်တွေလျှောက်ပြောနေသောစိတ္တကယောဂလည်းဖြစ်သည်ထို့ကြောင့်ကျွန်တော်ဒီသူမစားပြီးတဲ့အခါဒေါ်စာဦးကြီးအခန်းထဲကိုတာသည်ဒေါ်စာဦးကြီးသည်အိမ်ရာထဲကိုဝင်ခေါင်းကိုက်ပြီးဟုဆိုကအိမ်ရာထဲ၌ဆော့ဆော့ဝင်နေသည်ဒေါ်လေးခေါင်းကိုက်နေသလားအဲ့ဒါဖေဖေပြောတဲ့စိတ်ယောဂဖြစ်မှာပဲဒေါ်လေးဘာလို့မဟုတ်တရုပ်တွေရှုံတာလဲဒေါ်လေးကမဟုတ်တရုပ်တွေပြောတာမဟုတ်ဘူးမောင်ကလာဆရာကြီးကိုမဟုတ်တဲ့ရုပ်တွေတွားတိုင်လာပြီ။ဆရာဒေါ်စာဦးကြီးတင်ကျွန်တော်ကိုအခန်းတွင်းမှာတွန်းထုတ်ပြီးသူအခန်းတကားကိုမပိတ်မီကျွန်တော်အတွက်ဝနည်းခွေစကားကိုဆိုသည်။မောင်ကိုဘယ်တော့မှနောက်ဘယ်တော့မှမပြောတော့ဘူးတည့်ရဲ့လား။မောင်ကနှုတ်မလုံးမဲအစကဒီကဥစ္စာဆောင်နဲ့တကြီးတုံးမအကြောင်းပြောပြမလို့ခုတော့ဘယ်တော့မှမပြောတော့ဘူးတွားတွားစေတနာလေးဝေဒနာဖြစ်တယ်ဒေါ်စာဦးကြီးကအခန်းတကားကိုစောင့်ပိတ်လိုက်တော့အခါကျွန်တော်ဒီမနစ်ပနစ်နဲ့ထပ်ခတ်ရပြီ။ယခုအချိန်ထိကျွန်တော်နေခဲ့တော့မြို့ဤအမည်ကိုမပြောရသည်။ကျွန်တော်တို့မြို့အမည်မှာတန်လင်ဖြစ်ပါသည်။တန်လင်မြို့တော်သည်အောက်မြမပြည်ဤပြည်ဦးတွင်ဟုဘဲရသည့်တိုင်အောင်တန်ရှင်းစင်ကြဲတကားခင်မီတော်မြို့တစ်မြို့ဖြစ်ပါသည်။BOC ကုမ္ပဏီ၏အချက်အချာဒေတာဖြင့်တန်လျင်မြို့သည်ပင်ကိုယ်တဘာဝတင့်တယ်လှပခြင်းနှင့်ဥရောပစံစာပြုပင်ထားသောကြောင့်ခင်မီစာတည့်ရစနစ်ကြသောမြို့တစ်မြို့ဖြစ်ပြီးသူစဉ်ကတန်လျင်စည်းရုံကြီးသည်ရေငုံစည်းကြီးထက်ပင်ကရိယာတစားပလာဆုံလင်သည်ဟုသတင်းပြသည်တန်လျင်စည်းကြီးအတွင်အမေသားငါးယုံတွင်ရင်းကောင်းမွေအောင်တန်စကားဆုံလေတကားမကြီးများတက်ထားသည်ပညာရေးအဖြစ်တပြီလုံးမှကြီးရတဲ့သာသမီများလာရောက်အပ်နေရသည့်အထိနာမည်ကြီးသောစင်ကြောကျသာသနာပြုကျောင်းကောင်းကြီးအပြင်ဟန်တာဝရီခရိုင်၌တခုလည်းဖြစ်သည့်အမေရိကန်မက်ဒရစ်ဟိုက်စကူးကျောင်းကြီးလည်းရှိသည်ယူစီကုမ္ပဏီကြီးစွာရာမျိုးဖြစ်သည့်ဖြင့်တန်လျင်မျိုးအပါအဝင်ဟန်တာဝရီခရိုင်၏အရေးပိုင်းရာဇဝတ်ဝန်ဆိုရင်ဘီလက်သားအစ်စ်များဖြစ်လေရှိ၏ခရိုင်ဆရာဝန်ဆိုရင်လည်းမိလက်သားစစ်စစ်ပင်ဖြစ်ပြီးကျွန်တော်ဖေဖေဒေါက်တာဦးဖေဦးတက်ဖေသည်မိလက်ပြန်မဟုတ်တော့လဲဘုံပီတက္ကသိုလ်ထက်ဆရာဝန်တဦးဖြစ်သည်ထို့ကြောင့်ကိန်းခန့်ကြီးသောတန်လင်းစည်းုံကြီးသည်လက်ထောက်ဆရာဝန်ကြီးအဖြစ်တဦးဖြစ်နေသည်ကျွန်တော်တို့မှာမိဘနှစ်ပါးလုံးဘက်မှဘူပွားဖေဖေများလက်ထောက်ဆာ၍တန်လင်းစာတိဖြစ်သည်ဖေဖေသည်စည်းုံကြီးဝင်း၌အိမ်မရတော့လဲအိမ်ရတော့လဲမနီတန်လင်ဘက်တင်မောစိတ်တို့ပြီးတော့ကားလက်မကြီးနဲ့ရုံလန်းတော့ဂက်ကိတ်နဲ့မနီမဝေးကျွန်တော်တို့မိဘဘိုးဘပိုင်းလေးအကခန့်ကျဲတော့ခြံနှစ်တိုက်ရှိသည်ကျွန်တော်တို့ခြံနှစ်ဆက်ဆက်လျက်ရှိသောတစ်ဖက်ခြံမှာတထေးပိုင်ခြံတစ်ခုဖြစ်၍အိမ်ကောင်းကောက်ဆောက်ကအရာရှိများကိုငှားရင်လေးရှိသည်ယခုဒ
ထိုတစ်ဖက်ခြံ၌အစ်စ်ပြောင်းလာသောနေပိုင်ရာဇဝတ်တရားသူကြီးငှားနေသည်တရားသူကြီးသည်ပြောင်းလာစဖြစ်သည့်ဖြင့်ကျွန်တော်တို့ဖြင့်တဦးနှင့်တဦးမခင်မင်ကြသည်တို့ရာတွင်ထိုတညကကလေးပြောက်သည်နှင့်ပတ်သက်၍လူကြီးချင်းခင်မင်သွားကြသည်လူကြီးများထမကျွန်တော်တရားသလောက်တရားသူကြီး၌သမီးလေးယောက်ရှိသည်ဟုဆိုဤတို့ရာတွင်သူတို့အလုံးနှင့်ကျွန်တော်မတူချင်သည်ငွေရပြီးစတနည်းလဲတွင်ကျွန်တော်ဒီကျွန်တော်တို့ချမ်းပတ်အနောက်ဘက်ကိုထွက်လာခဲ့လေတန်လင်မြို့ဒီငွေရပြီးစ၌အလွန်မှတ်ပါစင်စင်နေသည်ရွှွင့်လုံးဟူ၍မတွေ့ဘူးမိုးရေစီးတော့သဖြင့်ခုခွေးနုနေတော့တဲပြပြများသာရှိသည်မိုးရေဖြင့်ဆွဆွတော့ဤတဲပြတို့ဖြင့်စော်ကစားရသည်ကိုကျွန်တော်နှစ်သက်သည်မြေပြင်၌ထိုင်းလက်ခြေတစ်ချောင်းကိုကွေးပြီးထောင်ထားပြီးခြေမှုပေါ်၌တဲတို့ကိုပုံပါတယ်တဲ့လိုဒီမိုးစိမ်းမအဆိုင်ခဲပေါ်မှာမြင့်တလာတော့အခါတိတ်တီးအောင်လက်ပွားဖြင့်ရိုက်ပေးပါထို့နောက်တတိထား၏ပြင်းပြင်းထန်ထန်ခြေပွားကိုထုတ်ယူလိုက်သည်ထို့အခါအပေါက်ဝါတစ်ပတ်သာရှိသောအက်စကီမိုရေခဲရင်ပေါ်မှာခုံခုံလုံးလုံးတန်းကျန်ရင်သည်ဤတဲရင်ကိုကျွန်တော်ကဘိုတဲအင်လို့ခေါ်သည်မိုးရဆဲရေချိုးရသည်မှာပျော်စရာကောင်းတဲ့မြင့်အတူမိုးစဲပြိစတဲပြပြိုးဖြင့်ကိုအေးဆောက်တန်းကစားရသည်မှာလဲထိုစဉ်ကစာမဖွင့်နိုင်အောင်ပျော်ရွှင်မှုအတိဖြစ်နေပြီကျွန်တော်ကဘိုးအင်ကိုစမ်းကြဲကြဲဆောက်လုပ်တတ်ပြီဘိုးတဲဘိုးအင်၌ပြတင်းပေါများဖောက်ကမိချစ်ဘူး secret ဘူးများကိုပြတင်းပေါအဖြစ်တတ်စဉ်သည်ဘိုးအင်ပဝန်းကျင်ကိုတက်တတိုင်းများကာကာဝင်းခတ်သည်ဝင်းချံအတွင်း၌တောပန်းတောင်ပွင့်တို့ကိုစား၍ပဲကျန်လေဖန်တီးတက်သည်ဘူအင်းဆောင်ရင်ရည်ရဲချက်ဖြင့်ထွက်လာခဲ့သောကျွန်တော်သည်ချက်အပြင်ဘက်မြရရစာပင်ကြီးတပင်အောက်မှတွေ့ရသောတံတောင်ခြေလမ်းများတုံနိုင်သာသည်မြရပင်ခြေကိုမြည်၍ကောင်မလေးတယောက်သည်အဝေးကိုနေနေသည်မြေကြီးရာစီ၌ရွှေကင်းသည့်အပြင်ရာသီဥတံကြောင့်မှန်းယုတ်နေသောစိတ်ဘိုးသည့်ဇီဇီတော်ကြီးကိုဖူးတွေ့နိုင်သည်ကျွန်တော်သည်သူ့နီးကိုချီကပ်သွားသည်နေရတော့ကကျွန်တော်အံ့ဩရပြန်သည်ကောင်မလေးဒီကျွန်တော်ထိုင်နေသည်တို့ရရင်သူ့လက်တွင်၌စာအုပ်တယောက်ရှိ၍ဘင်းနိုင်လဲစာအုပ်ခြားစာအုပ်ရှိသည်ကျွန်တော်အားတန်အားတင်စီအဆုံးမှာသူ့မျက်နှာပေါ်မှာကျွေးပေါ်ခိုင်းမျက်မှန်ကြီးဖြစ်သည်ကျွန်တော်အနည်းဆုံးရောက်တော့ကသူကမော၍မျက်မှန်ကြီးဖြစ်ကြည့်သည်ကျွန်တော်တို့နှစ်ဦးအတန်ကြာစကားမပြောဘဲတဦးကိုတဦးစိုက်ကြည့်နေမိသည်ကျွန်တော်ကစတဲ့နှုတ်ဆက်သည်ဘာလို့နေရလဲသူကလက်တွဲမှစောက်စီကိုကြည့်ပြန်ဖြေသည်ကြပြဖက်နေတာဘာရဲ့သူကကျွန်တော်ကိုမျက်မှောက်ကျုပ်ကြည့်ကထက်ပြေသည်ကြပြဖက်နေတာကြပြဆိုတာဘာလဲမချိုးလေးကပြန်မပြေးပဲသူ့လက်တွဲမှစောက်ကိုထိုးပြေသည်ကျွန်တော်ကတက်တွေ့မှတ်တွေ့ဖက်ကြည့်သည်ဘာမှရောနာမလဲသူရရင်ခက်တီတီပင်စောက်ကိုပြန်ပြေးပြီးမိသည်မင်းမျက်စိမော်လို့မျက်မှန်တက်ထားလားပထမဦးစွာသူကလေးကရည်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 မျက်မှန်ကိုဖြုတ်၍မျက်မှန်ကိုအတွင်သို့သူလက်ညှိုးဖြူဖြူလေးကိုထိုးပြသည်လက်ညှိုးသည်မျက်မှန်ကိုဖောက်၍ထွက်လာသည်မမရှိသောမျက်မှန်မှတကားကျွန်တော်သည်တဘောကျွန်တော်လည်းတဘောကျစွာရည်သည်သူကလေးသည်မမရှိသောမျက်မှန်ကိုပြန်တန်းပြီးခက်တီတီဖြင့်ကျွန်တော်အားမိသည်ညနေမင်းဘနစ်ခေါ်လဲမောင်ဘာရဲ့မောင်မောင်မောင်ဟုတ်လားမောင်မောင်မဟုတ်ဘူးမောင်ငါဖေရောအမေရောငါဆရာမကရောမောင်လို့ခေါ်တယ်။မချိုးလေးကသဘောကျသည်ကိုမချိုးလေးကဘာကိုသဘောကျသည်ကိုမသိပြုံးသည်။ကျွန်တော်ကခေါင်းညင်ရင်ပြန်မိသည်။ညနေမယ်ကရောခိုင်။ဘာရဲ့ခိုင်တလုံးလေးပဲလား။ခိုင်ဒီစဉ်းစားတရားတွေ့ဝီပြီးမှဖြစ်သည်။တလုံးလေးတော့မဟုတ်ဘူး။သူတို့ခေါ်ခြင်းတလုံးနှလုံးခေါ်လို့ရတယ်။သူတို့ဆိုတာဘာတူလဲ။သူ့အင်ကလူကြီးတွေပေါ့။လူကြီးတွေကဘလို့ခေါ်တာလဲ။မိခိုင်မင်းတလုံးနဲ့ခေါ်ခြင်းငါမခေါ်ခြင်းငါကိုမိခိုင်လို့ခေါ်ပေါ့ကျွန်တော်ကသူ့ကိုစစ်စစ်ကြည့်ရင်ခေါင်းခါလေးမိခိုင်လို့မခေါ်ခြင်းမဘူးခိုင်လို့ပဲခေါ်မယ်မောင်ကိုလည်းမောင်လို့ပဲခေါ်ရမယ်နော်ခိုင်ကပြုံးပြုံးလေးခေါင်းငိတ်သည်မိဆွေဖွဲ့ပြီးတော့ကျွန်တော်ကကြည်ကြည်နက်နက်တဲ့ခိုင်ပေတွင်ဝင်ထိုင်သည်ဝင်ထိုင်ရင်းလဲခိုင်ကိုခြေစွန်းကောင်းစွန်းကြည့်မိသည်ခိုင်ကပြင်ကြည့်တော့အခါကျွန်တော်ကပြုံးပြသည်ထို့အခါခိုင်ကပြင်ပြုံးပြသည်ဤသို့တုံးလေးကအပြန်လန်ပြုံးပြတော့အခါကျွန်တော်တို့ရေးရေးနေနေဖြစ်သွားပြီးရေးရေးတင်းတင်းရှိလာသည်အ
အဲ့ဒီမျက်မှန်အပြည့်ကြီးကဘာလို့တက်ထားတာလဲမျက်မှန်အပြည့်ကြီးမဟုတ်ပါဘူးခိုင်ဘူဘူမျက်မှန်အဟောင်းမှာဦးလေးခိုင်ကဘာလို့မျက်မှန်အဟောင်းကြီးကိုတက်ထားရတာလဲခိုင်မျက်နှာခိုင်မျက်နှာလေးဒီမတိမတာညှို့ကြပါလိတန်ချောင်းမှလေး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 နဲ့ဖြီးသည်ဘူဘူကစဖက်ရင်မျက်မှန်ကြီးနဲ့ဖတ်တယ်စာကြီးကြီးဖတ်ရင်မျက်မှန်ကြီးကြီးတက်ရတယ်ဒီချက်ကိုကျွန်တော်ကအမှန်ကန်ကြောင်းထောက်ခံရပါတယ်အေးဟုတ်တယ်စာကြီးကြီးဖတ်ရင်မျက်မှန်ကြီးကြီးတက်ရတယ်။မောင်ပြပြတက်တဲ့မောင်ပြပြဖတ်တဲ့အစာဥတွေလည်းအကြီးကြီးပဲ။ပြပြမျက်မှန်ကြီးကလည်းအကြီးကြီးပဲ။ခိုင်းကဘာမှပြမပြောပဲသူ့စာအုပ်ကိုသာဖွင့်ရင်စာမျက်နှာများကိုနှိမ့်။အဲ့ဒါဘာစာအုပ်လဲ။ကဗျာ။အဲ့ဒီကဗျာဆိုတဲ့စကားလုံးကိုငါနားမလည်ဘူး။ဒါဖြင့်နားထောင်ခိုင်ဖတ်ပြမယ်။ခိုင်းဒီမျက်နှာများစာမျက်နှာများကိုဆက်လက်နေသည်တနည်းအားရောက်တော့ခါခဲတဲ့အနေဖြင့်လိုင်းတားသားသောစာပေများကိုဖတ်ပြသည်အနုညံတွင်တောတခွင်လဲကြောင်စင်မလွင့်ကြံသေးလင်းမြက်ဆက်ဖြင့်ဟူဟူမြူးမာခုံမဲခါဟုတ်ဘဲကိုမုန်းခဲချင်းငယ်ညာချမ်းရင်ကတချိန်မဲညူရွာအံ့သို့နေအဲ့ဒါပါလဲနေအောင်နေအောင်ငါဆက်ဖတ်အောင်မင်းခန္ဒီဆက်လက်၍အချာမြင်သားထားသောစာတပိတ်ကိုဖတ်ပြသည်ရတုရလင်းစိတ်တခါလဲနှွေးပြင်းတက်မှုရွှေရီကတော်ရှင်တော်မူသားကျုံးဝခြင်းချင်းတိမ်မူခနှစ်ရှစ်စင်မပြည့်ရွန့်တဲ့ပခွေရေရှိလီနှင့်ကျွန်တော်ဒီခိုင်ပါရီဖက်နေဒီကိုအတိမပင်မပေါသည်ထို့ကြောင့်ထမရသည်ခိုင်အခုဖတ်နေတာတွေမောင်းနားမလဲဘူးအဲ့ဒါဘာတွေလဲခန္ဒီသူ့မြေတောင်ကိုကော့လေးများကိုခက်ကခိတ္တစဉ်းစားနေသည်အတန်ကြာမှပြန်မေးသည်မောင်ပနဲ့တန်းလေလေးတန်းအဲ့စာတွေမဖတ်တတ်ဘူးလားဟမ်ခိုင်ကောဖတ်တတ်တယ်လားခန္ဒီပြောရင်းလေးရဲ့ကျွန်ုပ်ကိုကြည့်သည်ဒုနောက်အမှန်ကိုဝန်ခံသည်ဆက်လုံးပေါင်းဖမ်းရင်နည်းနည်းတော့တိတာပေါ့ဒါပေမဲ့ခိုင်ကဒါတွေကိုအလို့ရနေတာဖူးဖူးကရွရွပြနေတာကိုအခုနင့်ကိုခိုင်ကဖက်ပြတာမဟုတ်ဘူးအလူရတာရွပြတာထိုခါကျွန်တော်ဒီသဘောပေါက်တာဒီပြရတွေကဘာကိုဆိုလို့လဲဆိုတာခိုင်ဒီအပေါ်နှခမ်းလေးကိုအသွားလေးဖြစ်ခဲ၍တွေ့တွေ့လေးစဉ်းစားသည်ဖူးဖူးပြောတာပဲအဲ့ဒါမိုးဥကျတဲ့အကြောင်းနဲ့တိပင်ပေါ်မှာတချို့တည့်ရတွေကစိမ့်တချို့ကဝါနေတယ်တဲ့မုံမြောင်းကလေကတိုက်တယ်တဲ့လေတိုက်တော့တည့်တွေကြည့်တာပေါ့နောက်ဆုံးတော့ဟောဒီတအုပ်ရှိသေးတယ်ခိုင်ဒီဘေးမှာစာအုပ်ကိုကောက်ယူပြီးစာမျက်နှာများကိုရှောင်လန်းပြသည်မြင်ထားတော့စာပိုင်များကိုမြင်တော့ရွှပြန်၏လေခမြေတက်ဇံဝိတ်တက်သူတည့်ရွယ်ရောဤကန္တဏီဝဲတင်ခီတဝက်ဖက်ရွေစည်းစုံခြေတော်ပုံသူအဲ့ဒါကကိုဘာတဲ့လေဒါကလေတည့်ရဲ့ကြည်တာပဲတည့်ရဲ့ကြည်တာဟာရတဲ့ဇန်ရှောတလို့ပဲတဲ့ဤချိန်တွင်မူကျွန်တော်ပြောမိသည်ရတဲ့ဇန်ရှောတာတည့်ရဲ့ကြည်လို့မဟုတ်ပါဘူးဟာငါတွေ့ဘူးတာတစ်ခါလေးမူတာပါရတဲ့ဇန်ရှောတာမောင်တွေ့ဘူးလေဘမတွေ့ဘူးပါလေစက်ထင်မှာစက်ထင်မှာဟုတ်တယ်စက်ထင်မှာဘေးပေါင်းကြည့်စက်ခိုင်ဒီနှစ်ချိတ်စွာရည်လျက်မိသည်ဘေးပေါင်းကြည့်စက်ဟုတ်တယ်ငါတို့အဲ့လိုမှတ်ထားတာပဲအဲ့ဒီဆက်ကမင်းသမီးကအဲမင်းသမီးကဘယ်မင်းသားကတော့ရတိလုပ်တယ်ရတိကစပိန်စီးပြီးဆွမ်းခံကြွာတာပြီးတော့ထိုးကြလာတာပဲမင်းသမီးပေါင်ပေါ်တာမြင်လို့တဲ့မင်းသမီးပေါင်ပေါ်တာမြင်တာနဲ့ဘာဖြစ်လို့ထိုးကြလာရတာလဲမောင်လည်းအဲ့ဒါကိုစဉ်းစားနေတာပဲဘာဖြစ်လို့ထိုးကြရတာလဲပြီးတော့မင်းသားကငိုတာပဲသူငိုတာမောင်မမိတယ်စုပ်ပြမယ်လေနားထောင်မလားကျွန်တော်ကအသက်နေတန်းတာပြီဆိုပြတယ်ငါယူတဲ့မာတုကရဲ့ငါခုနေညင်ဆန်းချင်လေးရဲ့အဲ့ဒါဘာပြောရလဲမင်းတော့ငိုပါလေပြီးတော့ကြောက်ပြတ်တက်သွားတော့ထမင်းမစားပဲလှိမ့်ငိုနေရပဲသူငိုတာကလည်းဘေပောင်ကြီးဘေပောင်ကြီးနဲ့ငိုသည်အဲ့တုန်းကဖိုးသူတို့လူပြတ်ထွက်လာသည်ဖိုးသူတို့ကဟာရတီလေးဘေးပေါင်းစားကျင်လို့ငိုနေတယ်ပြောတယ်တိတ်ရည်စရာကောင်းတာပဲမောင်ကအဲ့ဒါဘေးပေါင်းကြီးစက်လို့မှတ်ထားတယ်ခိုင်လီကျွန်တော်ပြောတယ်ကိုအလွန်သဘောကျဟန်နဲ့အရေးတီး
ကျွန်တော်ကနေရဲနေတော့ခိုင်မျက်နှာလေးကိုနှစ်သိမ့်စွာပြင်ကြည့်မိသည်ခိုင်အသားရောင်မှဝဝလေးဖြစ်သည်ပမုတ်မုတ်လေးများပေါ်တွင်အချိုးဆိုင်လေးများကိုမြင်ရသည်ခေါဝင်ပန်းအောင်လေးဝတ်ထားသဖြင့်ခိုင်ဒီကော်ရုံလေးလိုလှပနေသည်ကျွန်တော်ဒီတတိယရွေအယုတ်တည့်အမိမိသည်ခိုင်ဘယ်အင်ကတရားသူကြီးရဲ့တမီလားခိုင်ကခေါင်းငယ်၏ဒါဖြင့်ဟိုနီးကပျောက်သွားတာခိုင်ကခိုင်မျက်နှာလေးသည်အနည်းငယ်မှုံသွားသည်ပြောက်သွားတာမဟုတ်ပါဘူးလေတိုက်လို့တင်းရဲ့ကြေတာလိုက်ောက်တာနောက်တော့မျက်စိလေသွားတာပဲမိုးကရာပြီးမိုးကြိုးတွေဖြစ်တော့ခိုင်လက်မီဘာဖြစ်သွားလဲမသိပါဘူးပြောက်သွားတာမဟုတ်ပါဘူးခိုင်ကဘာလို့ဖို့တင်းရဲ့ကြေတွေလိုက်ောက်ရတာလဲတင်းရဲ့ဝဝလေးတွေကတိတ်လာတယ်တင်းရဲ့ဝဝကလေးတွေအများကြီးစုတယ်ကျွန်တော်ဒီခိုင်ကိုအန်ဩစွာကြည့်မိနေရမှတတိတိယပြင်းမိမိသည်ခိုင်ပီယနိုတစ်တက်လားခိုင်ကခောက်ခါသည်မောင်တော့တီးတက်တယ်တင်းရွယ်ဝဝရီကျွေးတဲ့တချင်းအများကြီးရှိတယ်ခိုင်နားထောင်မလားနားထောင်မယ်လေဗမလေလာလာမောင်တို့အိမ်ကိုလိုက်ခဲ့မောင်တီးပြမယ်ခိုင်ဒီသူ့စာအုပ်လေးမြောက်တွေတို့ကကျွန်တော်နဲ့အတူအိမ်တို့လိုက်လာခဲ့သည်ကျွန်တော်ဒီခိုင်ကို PNOC ခေါ်သားပြီးအစမ်းတစ်ဖြစ်အစမ်းဖြစ်တစမ်းရံကုန်းတီးတော့ကိုတပိုက်တပုတ်တီးပြသည်ထို့နောက်မဟာဂိတအစာကိုလည်းစာသားကိုပြသည်အစဆိုရင်ခိုင်လိုက်ဆိုတက်အောင်မှာမဟုတ်ဘူးဒါပေမဲ့မောင်ဆိုပြမယ်နားထောင်ကြည့်တစားရင်ငယ်တဲ့ရေကုန်းတွေမြင်းမြင်းလေးလေးလောင်းညာချီစိမ့်မြင့်မောင်ညောင်းရွက်ခဲ့တဲ့ဂျူလီဟန်မျက်ရွှင်းရင်ရန်တင်းရဲ့ကြည်တဲ့တချင်းမဲခိုင်ကြိုက်လားခိုင်ဒီဘောဟေယစပင်းလေးများကိုငိမ့်ငိမ့်လှုပ်သွားအောင်ခောင်းငိမ့်ပြသည်ကျွန်တော်ကစောက်ကိုခိုင်လက်ထွဲပြီးတချင်းကိုအဆအဆုံးတီးပြသည်တချင်းအဆုံး၌ခိုင်၏မျက်နှာလေးမှာပြုံးရရှိတော်လေဂျီနုတာယာမှုကြောင့်မျက်လုံးကလေးများတွင်မျက်ငိမ့်ကလေးများဝင်နေသည်ဒီတချင်းကိုခိုင်ဆူရတာသဘောကျလားတစ်သဘောကျတာပဲခိုင်လည်းအဲ့ဒီလိုကြီးတက်ခြင်းနဲ့ခိုင်ကိုတင်ပေးမလားအိုးခိုင်ကလည်းချက်ချင်းပဲတီးတက်အောင်လေမောင်ကရှစ်နှစ်သားကလေးကတင်လာရလားခိုင်ကူတီးတက်ချင်တယ်ခိုင်ဒီသူ့လက်ချောင်းတီးတီးလက်လာလေးများဖြင့်စန်းလျာခလုံများပေါ်ပုံနှိပ်ဒီနှိပ်နှိပ်ကြည့်သည်မနေနိုင်တော့သောကျွန်တော်ကသူ့ကိုကလထိုင်ပေါ်ထိုင်ခိုင်း၏ထို့နောက်စိတ်ကျနေစီရင်အခြေခံတင်ငင်းဆံများကိုအနည်းငယ်တင်ပြရသည်ဟော်ဒီခုံမကြီးစံတော့ပေါက်တွေလာအဲ့ဒီတက်တက်ကခလုံတွေကြီးစံဟော်ဒီပူးနေတဲ့အနက်ရောင်အနက်နှလုံးကိုမှတ်ထားဘယ်ဘက်အနက်နှလုံးနဲ့ဘဲဘက်အောက်ကအဖြူကိုစီလို့မှတ်ထားသူညာဘက်ခလုတ်အဖြူကဒီဒီနောက်တစ်ခုက E နောက် F G ဟုတ်ပြီလားခိုင်ကအကောင်းကြီးဒီစီခလုတ်ကိုလက်မနဲ့တီးဒီမှာလက်ညှိုးထား E ခလုတ်မှာလက်ခလေထားအေးခိုင်တဘောပေါက်တာပဲအဲ့လိုထားဟုတ်ပြီလက်မနဲ့နှိပ်လိုက်စမ်းပြီးတော့ What လို့ဆိုကျွန်တော်ဒီကျွန်တော်ခိုင်းနေအတိုင်းခိုင်ကလုံနေဒီလက်မနဲ့နှိပ်ပြီး1လို့ဆိုပြီးရင် 2 3 4 ဆက်ဆိုကြည့်စမ်း1 2 3 4 ခိုင်ဒီလက်မဖြင့်စီကလပ်ကိုနှိပ်ရင် 1 ဟုတ်တပြိုင်နက်ဆိုရင် 2 3 4 ကိုဆက်ဆိုဒီခိုင်ဒီကျွန်တော်ညင်သားသမီးကိုစိတ်ရှည်လက်ရှည်လိုက်လို့ဒီ10မိနစ်ခန့်ကြာတော့ခါခိုင်ဒီပီယနိုအခြေခံဖြစ်တော့ semi brief ကိုပင်ညာတိတက်သွားသည်ဤညတိတက်ဒီကိုစိတ်ကျင့်နေသွားသည်ထို့နောက်မိနစ်20ခန့်ပြင်းပြီးတော့အခါခိုင်ဒီကျွန်တော်ကိုနှုတ်ဆက်ပြန်သွားသည်ကျွန်တော်ဒီပီယနိုခုံ၌ထားရင်ဟိုနှိပ်ဒီနှိပ်နှိပ်နေ၏တန်ကြာတော့ခိုင်ပြန်ပေါ်လာသည်ခိုင်လည်းတွင်၌အစင်းရောင်လွယ်အိတ်လက်လာလေးတစ်လုံးပါလာသည်ကျွန်တော်အအံ့အားသင့်နေခိုင်ခိုင်ကဆိုသည်ခိုင်လူများဆိုရင်ဘသူကိုမှမပေးဘူးခိုင်တမင်ရွေးကောက်ပြီးဖျောင်းနေနဲ့တိုက်ထားတာမဟုတ်ဘူးတဝက်ပြီးမင်းရော့ကျွန်တော်ကဘာများနည်းဟုကြည့်နေသည်ခိုင်ကတဝက်ရတစ်ဝက်ရော့ဘောတရွက်ဝါတစ်စုပ်ကိုအိတ်တွင်းမှနှိုင်း၍ပီယန်နိုကိုမတင်ထားပြီးထွက်ပြေးသွားသည်ကျွန်တော်ဒီတရွက်လေးများကိုကြည့်နေသည်အလွန်ငှပါသောတမရွက်ကလေးများဖြစ်သည်ခိုင်တမရွေးထားတာမျိုးလားမသိတရွက်အားလုံး၌အညိုကွက်မပါအားလုံးဝင်းနေသောရွှေရောင်ရှိ၏ဖျောင်းတိုက်ထားသည့်ကော့ကော့မမနှင့်အယောင်လက်ခါရှိသည့်
ကျွန်တော်စိတ်အတွင်း၌ကြည်နူးလာပြီးတဆန်းရေကုန်၏ပပျိုးကိုအစမှပြင်တည်သည်မိတို့အထိတ်မိတို့မှအထိတ်ပင်မပေါ့အရသာလည်းမခံတဲ့ဒီခုမူမိခိုင်ကတချင်းအရသာကိုနှုတ်နေသောနှလုံးသားတွင်ရင်းရင်းဝဝထင်လာသည်စိန်ချက်ရုံမုံမုံရွှေဝုကဲလေညွတ်လို့လေညွတ်လာလို့ရိုင်းဂျွေလူဆုံးများတွင်မိုင်ကမောဖြေးနိုင်အောင်ဦးမောင်မင်းတန်ဆက်စာကျူလာဖို့ခြင်းတွင်သူနည်းနည်းမှဆ ảy ခိုင်လီအလက်တီအလက်ချင်ရတယ်ကျွန်တော်တို့ချံပိုက်ကိုမှတ်နေပါလိကျွန်တော်ဒီခိုင်ကိုပီအန်နိုတင်ပြသည့်အခါတင်ပြသည်တခြင်းဆိုပြသည့်အခါဆိုပြသည်ခိုင်တန်းဒီချွတ်ချွတ်ကလေးဖြစ်သည်တခြင်းဆိုနေတဲ့နှကန်ပပလေးများလှုပ်ရှားပုံကချစ်စရာကောင်းလာသည်ပီယနိုမတိမတမတိချင်းတချင်းမဆိုချင်တော့ကကျွန်တော်တို့ဒီခြံဝင်းအတွင်း၌ဘူးအိမ်လောက်တိုင်းကစားကြသည်မြင်းတို့စိမ်းများများလွန့်လျက်မြင်းများရာယုံကလေးများဟိုတစုဒီစုရှိသောတောင်ကုန်းများတွင်ပြေလဆုပ်ကစားသည့်အခါကစားသည်တောင်ကုန်းများ၌ဆုပ်ကစားကြလေတိုင်းကျွန်တော်ဒီညရာယုံများကိုစစ်စစ်ကြည့်ရှုလေရှိသည်ထို့အခါနားငလေးတယောက်ခိုင်ကမိတတ်သည်ဟောဘာရှာနေတာလဲမောင်ကညရာတီတီးပလာလို့ရှာနေတာမတီးသေးဘူးညရာတီကဘာလုပ်ဖို့လဲကျွန်တော်ဒီမဖြစ်နိုင်နဲ့ခိုက်ကိုပြင်ကြည့်မိသည်ကျွန်တော်တို့တန်နေမျိုးသားကလေးများနဲ့ညရာတီတီခွဲခြားမရတော့မေရင်းဆွေရင်းများဖြစ်ပြီးထို့ကြောင့်ညရာတီကိုကျွန်တော်တို့ဒီအားလုံးတီးသည်ဒီခုခိုင်းဒီညရာတီကိုမတီးဘူးဆိုတော့အခါကျွန်တော်ဒီနားမလည်နိုင်အောင်ဖြစ်သွားသည်ညရာတီဆိုတာဘောင်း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 ဖောက်လို့ရတယ်ဒုတိယအချင်းကြီးခိုင်ဒီပို၍နားချုပ်သွားဟန်ရှိသည်ဘောင်ဘောင်ဖောက်တယ်ဆိုတာပါလေခက်ချေပြီးဘောင်ဘောင်ဖောက်ဒီကိုမတီးတော့ခိုင်ကိုကျွန်တော်မိတို့ရှင်းပြရမယ်မင်းမသိခိုင်ဘောင်ဘောင်တခါမှမတွေ့ဘူးဘူးလားခိုင်ကခေါင်းကလေးခါပြသည်ခိုင်တို့ဘေးကပြောင်းလာတယ်တရက်ကခိုင်ဘောင်ဘောင်တခါမှမဖောက်ဘူးလားဟွန်းဘောင်ဘောင်ဆိုတာကခိုင်ပြတ်တန်နေဘူးလားတွေ့ဘူးလေအဲ့ဒီပြတ်တန်လို့ပဲသူကအပေါက်ချင်းချင်းကလေးအပေါက်ချင်းနဲ့ဝါးကိုခုတ်ရတယ်ပြီးတော့အဲ့ဒီအပေါက်တော်ရုံနဲ့ဝါးချောင်းလေးတွေကိုလုံးယူပါတယ်အဲ့ဝါးချောင်းလေးတွေကိုလက်ကင်တပြီးတော့ဝါးပေါက်ထဲကိုညံ့ရသည်ထက်ဝါးချောင်းနဲ့ထိုးသွင်းလိုက်ဘောင်ဆိုတဲ့အတံမြေလေးလူကိုမှန်ရင်လဲတိတ်ဆက်တာအဲ့ဒါကိုဘောင်ဘောင်လို့ခေါ်တယ်ခိုင်ဒီကျွန်တော်ပြောနေသည်ကိုစိတ်ဝင်စားစားနားထောင်နေသည်ကျွန်တော်စကားဆုံးတော့အခါမင်းခိုင်ကိုအဲ့ဒီဘောင်ဘောင်လုတ်ပြီးမလားမောင်ပါပေါင်မလို့တက်ပါဘူးဒါပေမဲ့စိုက်ဘော်ဒီကောင်ကတိုက်ចောင်းမှာမောင်တို့ဦးစင်းရှိတယ်ပြီးတော့ဦးစင်းတို့ចောင်းထဲမှာဘောင်ပေါင်လို့ဖို့အကောင်းဆုံးဝါရှိတယ်ဘလုံးထူးထူးဘလုံးကထူးထူးမမလေးအပောက်ကလည်းချင်းချင်းလေးရင်ရရဒီတိတ်တိတ်ကလေးတွေထက်ပြင်းတောင်းမှာတိတ်ကြီးရပဲဦးစင်းကမောင်ကိုဘောင်ပေါင်မြေးလုပ်ပြီးဒီနှစ်တော့ခိုက်ဖို့ပါဦးစင်းကိုမောင်ဘောင်ပေါင်တစ်ခုလောက်ခိုင်းရမယ်ကျွန်တော်တို့ဒီတန်ကုန်းအနှံပြားရှောက်ကစားကြတယ်။အပြင်တွင်ကျွန်တော်ကမေဒီယိုခွန်များမေဒီယိုရွက်များခုလေးရှိသည်။ထိုရွက်ကဘာလို့ဖို့လဲ။ငပိရင်နဲ့တုတ်ဆိုင်ထမင်းပူဆောက်လို့ကောင်းနေ။ဝိကမွေးတဲ့နဲ့ရွက်ခိုင်နှုတ်အတွက်တဝက်ယူတာ။ဤတို့ခိုင်နဲ့ကျွန်တော်ရင်းနေလာပြီ။ခိုင်နှုတ်အင်ပက်ကျွန်တော်တစ်ခေါက်မှလာမယ်လေ။ခိုင်ကလည်းလဲရမခေါ်။ကျွန်တော်အင်ပက်မှကြည့်ရင်ညနေချိန်၌ခိုင်နှုတ်ခြံဝန်းတွင်လဲရှောင်နေတတ်သောခိုင်အမများကိုတွေ့ရသည်ခိုင်ပြပြတားသဖြင့်သူတို့နာမည်များကိုကျွန်တော်သိမြင်နေပြီဖြစ်သည်ခိုင်မှအကြီးဆုံးနာမည်မှာချိန်ဟုခေါ်သည်ချိန်ဒီကောလိပ်ကျောင်းသူဟုကျွန်တော်တွေ့ရသည်ယခုကျောင်းပြည့်၍အင်ပြင်းနေသည်ကျွန်တော်တို့ကိုကိုဒီလဲကောလိပ်ကျောင်းသားဖြစ်သည်တွေ့ရရင်ကိုဒီကျောင်းပြည့်တော်လဲအင်တို့အမှန်မှန်ပြင်မလာတဲ့ခိုင်လက်အမလက်ကညိုင်းလို့ခေါ်တယ်ညိုင်းဒီယခုနှစ်ကျောင်းပြန်ဖွင့်ရင်ခုနှစ်တန်းနိုင်တက်မည်ဟုတွေ့ရသည်ခိုင်အောင်အငယ်ဆုံးကောင်မလေးကိုတော့လှိုင်းလို့ခေါ်တယ်။လှိုင်းဒီတော့နှစ်တမီတာရှိသည်။အလွန်ဆော့ရဲ့အလွန်ငိုသောကောင်မလေးဖြစ်သည်။သူတို့မှာညီမများသဖြင့်ပြောစရာကြီးဟုကျွန်တော်ထင်မိသည်။ဤတမြင်ချက်ကိုလည်းခိုင်ကိုပြောပြမိသည်။ခိုင်ဒီမှုန်တတဲနဲ့ပြန်ပြောသည်။ညီမတွေအများကြီးပင်မဲ့အလကားပါ။ခိုင်ကတိတ်လူပါသွားတာ။ခိုင်စားကစားစရာဆိုရင်အကုန်ဖျက်ပစ်တာ။ဒီကနေ့မိမိကလည်းခိုင်ကိုသာရိုက်တာ။ဆိုင်ဆိုပြုံးမမြဲဘူးဆိုင်ကိုတော့တမိအကြီးဆုံးမှုအချစ်ဆုံးနဲ့ညံ့ကိုတော့လှဆုံးမှုချစ်တာနဲ့ကျွန်တော်ဒီမချင်မနှက်ဖြစ်ပြီးနှုတ်ခိုင်ကိုခ
ခိုင်ရင်မျက်နှာလေးရွှေရွှေဖြင့်နာကြည့်တာဖြစ်သည်ခိုင်ကိုသူတို့ကမချစ်ပါဘူးခိုင်ကိုသူတို့အားလုံးကမိခိုင်လို့ခေါ်တယ်ခိုင်ကိုချစ်တာကဖိုးဖိုးတယောက်တည်းရှိတယ်ခိုင်ဖိုးဖိုးရှိရဆိုတော့မောင်မတွေ့မိပါလားခိုင်ကိုရွှေတည့်ရဲ့ပြန်မဖြေပဲနိုင်သွားသည်မျက်လုံးကလေးများသည်မျက်ရည်တို့ဝင်းနေ၏ဖိုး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 မရှိတော့ပါဘူးဖိုးဖိုးတည်သွားတာတစ်နှစ်လောက်ရှိပြီကျွန်တော်ဒီခိုင်အတွက်စိတ်မကောင်းဖြစ်သွားနေသည်ထို့ကြောင့်ခိုင်စိတ်ချမ်းသာပါစေတော့ဟုပြန်ပြောရသည်မောင်ကိုတော့ဖဖေရောဖဖေကရောမမေကရောကိုကိုကရောချစ်ကြတာလေကိုကိုကခေါ်လိုက်မှဖီအရောက်ပြီဒါပေမဲ့ကိုကိုကကြိုက်လို့ကြောက်ပြန်ပြန်လာတာမဟုတ်ဘူးဘာဖြစ်လို့ပြန်လာလဲကိုကိုကဟိုဘာလဲအေးအေးတက်မကဆိုတာလုပ်တယ်မအားလို့ပြန်မလာဘူးတဲ့တက်မကဆိုတာဘာလဲတက်မကဆိုတာခေါ်လိုက်မှရှိတယ်တဲ့ဘာလဲတော့မသိဘူးဒီကိုကိုမေမေကဘယ်လိုခေါ်လဲဟိုထုံးအောင်ခိုင်မမကြိုင်ကိုလည်းမေးကြည့်အောင်တိလားလို့ပြီးတော့တမကဆိုတာလည်းခိုင်မေးမယ်ကျွန်တော်ဒီခိုင်ပြောပြအချက်ရကြိုင်ညာလှိုင်တို့ကိုကျွတင်မုန်းထားမိသည်ထို့ကြောင့်လည်းသူတို့အင်ဘက်ကိုတောင်းမယ်ညနေခင်း၌ညာနှင့်ကြိုင်တို့ပင်းကြံတွင်လမ်းလျှောက်သောအခါချောင်းရဲ့ကြည့်မိသည်ကြိုင်ရောညာမှာစတိုင်ကြသောအပြုံများဖြစ်ကြသည်ဆိုင်အတွက်မတိတာတော့လေ။ညင်သာကျွန်တော်တို့ចောင်းရောက်နေ။နောက်ပိုးကောင်းကောင်းခံရမယ်လို့ကျွန်တော်သိချာသိသည်။ကျွန်တော်တို့ចောင်းမှ90တန်းမှចောင်းတော်ကြီးညာကရွှေမင်းကော့စမက်စတစ်နဲ့ခေါင်းကိုပြောင်းပြီး၍အပြုတ်ဆိုရင်နောက်ပိုးပူကြသည်။ကျွန်တော်တို့ចောင်းကအချောဆုံးအပြုတ်မှာကျွန်တော်တငယ်ချင်းတန်းထွန်းအမရှင့်နေတမီ9တန်းမှမမကြီးဖြစ်သည်။မမကြီးကိုကိုမောင်ဟန်ကိုအိုးမောင်စတော်ကျောင်းသားကြီးများကဝိုင်းပို့နေကြ၏။ညာနေမမကြီးထက်အများကြီးလာသဖြင့်ကျောင်းရောက်ရင်းဝိုင်းရဲ့နောက်ပိုးခံရမည်ကိုကျွန်တော်ကြိုတည်သည်။ကျွန်တော်တို့မက်ဒရစ်ဟိုက်စကူးကျောင်းကြီးမှာမေလအတွင်းပြန်ဖွင့်မည်။ညာနေ9တန်းတက်မည်သည့်ခိုင်က3တန်းတက်ရမည်။ကျွန်တော်က4တန်း။ကျောင်းပြန်လည်နေတော့အခါခိုင်သည်မှိုင်မှိုင်လေးနဲ့လာနေသည်။မောင်ကျောင်းသွားရင်တကယ်ချင်းနေနဲ့တော်သလား။တကယ်ချင်းနေနဲ့တွားတဲ့အခါလဲတွားတယ်။ပြောင်ထဲတွားတဲ့အခါလဲတွားတာပဲ။ဒါဖြင့်မောင်ခိုင်ကိုမောင်ခေါ်ပါလား။အိုးခေါ်ရမှာပေါ့။ခိုင်နဲ့မောင်တူတူကြောင်းတက်မှာပေါ့။ဒါပေမဲ့ညင်ကကိုမောင်နဲ့လိုက်မှာလား။ခိုင်ကမျက်နှာကလေးမဲ့ပြီးခေါင်းခါလေး။ညင်ကအပြိုပဲ။အပြိုဆိုတာကလေးတွေနဲ့ကြောင်းတက်တက်ရတာရှက်တဲ့။သူကအခုတကယ်ချင်းနေပါလေရထားပြီ။သူတို့အပြိုချင်းကြောင်းတက်မှာပေါ့။ခိုင်ကိုမခေါ်ချင်းဘူး။ခေါ်လဲခိုင်ကမလိုက်ပါဘူး။သူတို့နဲ့လိုက်ရင်ထိတ်ခေါက်ခဏခဏခံရတယ်။ကျွန်တော်ကခိုင်ကိုဂယုဏသက်စာကြည့်ရင်စိတ်အေးအောင်ဂတိပေးရသည်။စိတ်ချပါခိုင်ရဲ့မောင်လာခေါ်ပါမယ်။ကျောင်းဝင်းနေနေကြရင်ဆော့ဆော့သွားကြမယ်နော်။ခိုင်ဒီဒီချိန်ကဲတော့ပင်သူ့ဘောဟေယားကိရီလေးများကိုငြိမ်ငြိမ်လှုပ်ကောင်းခေါင်းညှိပြသည်။ကျောင်းဝင်းတော်နေ့၌ကျွန်တော်ဒီဝတ်စားလဲပြီးညနေစာကိုဂမန်ကရန်စာသည်ဒေါ်စာဦးကြီးဒီအုတ်ထုတ်မိုးကစတီတို့ကိုယူပြီးရဲ့နောက်ဤမောင်ကဒီနေ့တိတ်ဝိရိယကောင်းနေပါလားအဆက်နဲ့ဇုံတဲ့တောင်းတက်မလို့လားကျွန်တော်ဒီဒေါ်စာဦးကြီးကိုစိတ်မဆူဆူစိတ်ဆူသွားတယ်ခိုင်ဒီကျွန်တော်အဆက်မဟုတ်ကျွန်တော်တငယ်ချင်းသာဖြစ်သည်ခိုင်ကိုဘာလို့ကျွန်တော်အဆက်လို့ပြောရတာလဲဟဲ့အဆက်မဟုတ်ပဲနင်ဘာလို့နင်တို့တွဲနေကြသလဲကျွန်တော်ဒီဒေါ်စာဦးကြီးဖောင်းပြစ်ဆူတင်းနေတော့ဘာကြီးကိုတတိနဲ့ထုတ်ပြစ်လိုက်ချင်သည်တွေ့ရတယ်လက်တင်နဲ့ထိုးတည်တဲ့နာတော့စကလုံးကိုကျွန်တော်စဉ်းစားပြီးဖြစ်သည်ခဏခဏတွေ့ကြရင်အဆက်ဖြစ်ရလားအေးပေါ်တော့ဒါဖြစ်မနေ့တိုင်းကားနဲ့ဦးလေးကိုဖိုးခင်ကြီးနဲ့ဒေါ်လေးတွဲပြီးဈေးသွားတယ်ဆိုဒါဆိုရင်ဒေါ်လေးတို့လည်းအဆက်ပေါ့ဟုတ်လားဒေါ်စာဦးကြီးဒီငယ်စဉ်ကမိမိအပြူပွားရတဲ့ကဘိုးဘိုးတို့အိမ်တွင်ဆွေမျိုးရင်းပမာနေသူဖြစ်သည်ဖြစ်ပေနဲ့မိမိကလည်းသူ့ကိုဆွေမျိုးသားချင်းမိမတယောက်တစ်ဖက်ဆက်ဆံကြပြီကိုဘိုခင်မကျွန်တော်အိမ်မှာဒရိုက်တာဖြစ်ရာဒရိုက်ဘာဖြစ်ရာကိုဘိုခင်နဲ့ဆိုင်ရင်ဒေါ်စာဦးကြီးကအနာဆုံးဖြစ်သည်ယခုလဲစစ်စစ်ခုံနေသည်မောင်တော်တော်ဆိုးတယ်ဘာတိလျှောက်ပြောနေရလဲဖိုးခင်ကငါကဘာလို့ကြိုက်ရမလဲဟောဒေါ်လီအုံးမလုံးအုံးပွင့်နီးထိုးလေးကြိုက်တယ်လို့ငါမပြောပါဘူးဒေါ်လီပါတာဒေါ်လီစိတ်ထဲကမလုံးဖြစ်တာမဟုတ်လားဒေါ်စာဦးကြီးဒီသူ့ခန္ဓာကိုဣပိပိကြီးဖြစ်ကျွန်တော်ကိုလိုက်ရည်သည်ကျွန်တော်ကအခန်းကိုပတ်ပြေးရင်အားရအောင်စပြီးမှခိုင်တို့အိမ်ဘက်ကိုထွက်ပြေးလာခဲ့သည်ခိုင်တို့အိမ်အတွင်း၌ဤချိန်တွင်ကျွန်တော်အတွက်ပထမဦးဆုံးခြေချဘူးခြင်းဖြစ်သည်အိမ်ဝ၌ကြိုင်ကိုတတ်တည်သည်ကြိုင်သည်ကျွန်တော်ကိုပြွန့်ချွတ်ချွတ်ဖြင့်စိုက်ကြည့်နေပြီးရှွတ်နှောင့်ဖြစ်စားသည်အလို့လူကြီးလူကောင်းနှင့်မ
ဘကိစ္စနဲ့ကြွလာပါတလေကျွန်တော်ကသူ့ကိုဒီဒီတနက်နဲ့ပြန်ရေးဖြစ်ပြီးကြောက်တော့မလို့ခိုင်းလို့လာခေါ်တာကျိုင်းဒီအန်အောဟန်မျိုးလုံးကလေးများပြည့်ပြည့်ပြနေသည်ဘာရေခိုင်းလို့လာကြူတာဟုတ်တယ်ခိုင်းလို့လာကြူတာကျိုင်းဒီဘာကိုသဘောကျတယ်မသိကြုံနေသားပြီးအင်ခန့်တွင်သို့လမ်းခေါ်သည်မြန်ရေးဟောလီမာလာကြီးဆက်ဟိဟိုဘက်အင်ကမောင်ကခိုင်းကိုကြောင်းကြူလာတဲ့ဟိကျွန်တော်ဒီကျိုင်းကိုစိတ်ဆူသွားသည်ခိုင်ကကြောင်းလာကြူတီအားဘာကြောင့်ကြိုင်လေးရွေးကြည့်ခံချက်လို့ရင်လက်အားအော်ပြောနေရသည်ထို့ကြောင့်ရှွတ်တွတ်တွဖြစ်ဖူးပြောသည်ခိုင်ကကြောင်းလာကြူတာဆန်းတလားဗျဘာပြောရင်ခိုင်ကကြောင်းလာကြူတာဆန်းတလားမေးတာကြိုင်ဒီမျက်မှောင်လေးကျုပ်နေရမှလက်ခုပ်တေးလာရှိသည်ထိုစဉ်ညာရောက်လာသည်မမဘာတွေသဘောကျနေတာလဲဟောဒီမှာကွခိုင်ကကြောင်းလာကြူတဲ့နိုင်ကလည်းကျွန်တော်ကိုစူးစိုက်စားကြည့်သဘောကျကြည့်ပြန်သည်ကျွန်တော်ဒီမပြောလင်းပဲအပြုံးနှူးရှိရင်ရောက်နေပြီအမှန်ကိုဝန်ခံကျွန်တော်အငင်းငယ်ရှိဒေါ်လာလည်းထနေသည်ကြာရင်သူတို့နှစ်ဦးနဲ့ကျွန်တော်ဘာဖြစ်မည်မသိကံလျော်စရာခိုင်းလို့မိမိထက်လာသည်ဟဲ့ကျိုင်းဘာရီသဘောကျနေရလဲအကြီးမကပြန်ဖြေသည်ဟောဒီမှာခိုင်ကိုကြောင်းလာကြုံနေတယ်အဖွားကြီးကကျွန်တော်ကိုပြုံးရကြည့်နေခိုင်းနိုင်သည်သူ့အမကဲ့သို့ပင်လက်ခုပ်တွေတောင့်တောင့်ဆိုသည်ခိုင်ကိုကြောင်းလာကြုံတဲ့မိမိရဲ့ဟာဟာလေမိခိုင်ကတငယ်ချင်းတွေဘာတွေရလို့ပါလားကြိုင်ကလည်းမြိုင်ကိုထောက်ခံရင်လိုက်ဆိုသည်ဟာဟာဟုတ်တယ်ဟေ့ခိုင်ကတငယ်ချင်းတွေဘာတွေရလို့အခွားကြီးဒီတမီးမြတ်ကိုမျက်စောင်းထုတ်ဟန်တား၍ကြိုင်တို့ကလည်းကလီကလအလကားရှောင်းလာလာလူလေးအိမ်ထဲဝင်ထားရင်မိခိုင်တမင်းစားနေတော့သူတို့နှစ်ဦးဒီညနေဘိုးတက်ရင်စနောက်ကိုစိုက်ကြည့်နေသည်ကျွန်တော်ကလည်းသူတို့ကိုပြန်၍ခက်ခက်ကြည့်မိနေသည်ကျိုင်းဒီအသားဖြူ၍မိသားတတဲဖြင့်ခိုင်နှင့်ရုပ်ချင်းစင်သည်ညဘက်ပါတွင်စပယ်တင်မှတစ်လုံးရှိကပြုံးလိုက်ရင်တစ်မျိုးလိုက်မြစ်တောင်ကုတ်ကော့စီညကိုပုတ်ခတ်ပုတ်ခတ်ဖြင့်ကျွန်တော်ကြည့်နေခိုင်ပြုံးရင်နေတော့မျိုးလုံးများသည်အယောင်တလက်လက်နေသည်မြေမျက်နှာလေးမှာဘူးဝင်းဝင်းပြပြဖြစ်သည်တန်းနေသောနှာခေါင်းကလေးကအလွန်လှသည်ဒုတိယကိုကြည့်ရင်ညဘက်မျက်ခုံးကိုမှတ်တင်၍ဘဲဘက်မျိုးလုံးဆင်းလျက်ကြည့်ပုံမတမျိုးတင်နေသည်တန်ငယ်ကြနေနေပြီးမှညာကမြည်သည်မင်းနာမည်ဘယ်လိုခေါ်လဲကွမောင်သူတို့ညီမနှစ်ဦးတယောက်ဦးမျက်နှာတစ်ဦးကိုကြည့်ကြသည်ထို့နောက်ညာသည်ပြုံးရင်ကျွန်တော်ကိုပြောသည်မောင်ကြည့်လာတဲ့အခါအဲ့နာမည်တွေအပြူတွေခေါ်ရမှာမဟုတ်ဘူးကျွန်တော်ဒီသူ့စကားကိုနားမလဲထို့ကြောင့်ပြန်မြည်သည်ဘာလို့မခေါ်ရရမလဲညီမနှစ်ဦးဒီတစ်ဦးကိုတစ်ဦးကိုကြည့်ကရီကြပြန်ရင်မောင်နမေကကြောက်စရာကြီးအပြူတွေဘယ်ခေါ်ရဲမလဲခမရတို့ကအပြူတွေဟုတ်ဘူးလားကျွန်တော်မေးခွန်းကြောင့်ညီမနှစ်ယောက်လုံးအရှိရက်ကမျိုးလုံးပြူသွားပြီဘာပြောတာလဲကွခမရတို့အပြူတွေမဟုတ်ဘူးလားမြိုင်ကပြင်ဖြစ်ပြီဟုတ်တယ်လीမောင်ကအပြူဆိုတာတိလို့လားတိတာပေါ့အပြူဆိုတာအာဂျစ်စတိုင်ရတယ်ပြီးတော့နောက်ပိုးလည်းအပိုးခံရတယ်ဒီအချိန်ညီမနှစ်ဦးလုံးပြက်ဘာမှပြင်မပြနိုင်အတန်ကြာပြီးမှမြိုင်ကပြန်မေးခွန်းထုတ်သည်အခုငင်ကမောင်ကမမတို့အပြူလားလို့မြည်တယ်ဘာလို့မြည်တာလဲကျွန်တော်နာမည်ကိုအပြူတွေခေါ်ရမှာတိတ်ကြောက်တယ်ဆိုဘာလို့မမတို့ကခေါ်ရလဲမိမနှဦးဒီကြောင်သွားပြီးမှပြိုင်သူရင်မော်ဒီကျန်ဒီအကတတိဟိကိုထက်အောင်ရဲ့လို့မပြောရဘူးဟုဆိုကထိုင်ရမထကကျွန်တော်ဘေးတွင်ဝင်ထိုင်ရက်ခုံးကိုပွေးပြီးစကားဆက်ဆိုသည်မမကျန်ကမောင်ကိုချစ်လို့ကြည်သားတာပါပြီးတော့မောင်ကိုကိုလိုတတိရှိလာလို့စမ်းကြည့်တာပါကျွန်တော်ဒီချစ်နေသွားတဲ့ဖြစ်အတန်ချိုးစွာပြင်ရွေမိသည်မမချိုင်ကကိုကိုကိုတီးလို့လားတီးရပါကွာမင်းကိုကိုကတခင်ကြောင်းသားပဲသူ့ကိုမမချိုင်တို့ကြောက်တယ်ကွကိုကိုကကြောက်စရာမကောင်းပါဘူးကိုကိုအကြောင်းပြီးရင်ကိုကိုကိုမမချိုင်တို့ချစ်သွားမှာပဲကျွန်တော်ကရိုးသားစွာဆိုတော့လေမမချိုင်ဒီမျိုးလုံးလေးများပြူးဒီစက်ကလေးပြဲသွားရဲ့ပါလိမြသည်ညီရဲသွားသည်မကေရောမကေရောနိုင်ဒီထုတ်တော့ရင်းရဲ့အင်တွင်းတို့ရေးဝင်လीကျန်ဒီအချက်ပြပြုံးပြီးကျွန်တော်အားစိုက်ကြည့်နေခိုင်ခိုင်ဒီရေအိတ်ကလေးလွယ်လျက်ထွက်လာသည်ကျွန်တော်ဒီကြကြမဆိုင်တော်ပဲနေရာမထကထွက်လာတော့ခါခိုင်ဒီကျွန်တော်နောက်မှလိုက်လာ၏ခြံဝတ်တို့ရောက်မှကျွန်တော်လှည့်ကြည့်လိုက်တော့ခါအိမ်တကားပေါက်နဲ့မြိုင်ကျိုင်တို့အပြင်လှိုင်းအပါဝင်တအိမ်လုံးကျွန်တော်တို့ကိုထွက်ကြည့်နေကြသည်အနေငယ်အနေရထိုင်ရအခက်၍စိတ်လေးမကြင်မနဲ့ဖြစ်မိတော့ကျွန်တော်ကခိုက်ကုန်မိသည်
ခိုက်ကိုမောင်ကျောင်းလာကြတာသူတို့ဘာလို့ထူးထူးဆန်းဆန်းဖြစ်ရတာလဲခန်းဒီရုတ်တရက်မဖြစ်နိုင်ပဲစဉ်းစားတရားနိုင်နေဤထို့နောက်မှတူတူလေးဖြစ်သည်ခိုက်ကိုအရင်ကဘူးမှကြောက်မလာကြဘူးကျွန်တော်ဒီခိုက်ကိုတနာတော့သည်ဒါဖြင့်အရင်ကခိုက်မှတငယ်ချင်းမရှိဘူးလားခန်းဒီမဖြစ်ပဲသူ့မြတ်တောင်ကိုလေးမြောက်ကိုစင်းချလျက်မြေပြင်တို့သာစိုက်ကြည့်ရင်လျှောက်လာသည်ကျွန်တော်ဒီရက်လိုက်၍ခိုက်အိလက်များကိုဆွဲယူသည်အခုမောင်ကခိုက်တငယ်ချင်းပဲတိလာခိုင်နေမောင်ကဘယ်တော့မှရဲမဖြစ်ဘူးနော်ခိုင်ဒီမျက်လာလေးလှမ်းပြီးကျွန်တော်ကိုစိုက်ကြည့်သည်ဘာကြောင့်ရဲမသိခိုင်မျက်လုံးများတွင်မျက်ရည်တွေဝင်းနေသည်သူရရင်ခဏကြာမှမပေါမမနီနီလေးများထက်ပချိုင်လေးများပေါ်အောင်ပြုံသည်ကျွန်တော်တို့ရောက်နေရမှကျောင်းစီတို့လမ်းတွင်ရင်းလျှောဆင့်လျက်ရှိ၏ကျွန်တော်နှင့်ခိုင်ဒီရင်းတူယူမော့လျက်တဦးလက်တဦးတွေကနှင်းလျှောဆင့်၍လမ်းအတိုင်းမြင့်မြင့်ရှင်ရှင်ပြေးလာခဲ့သည်ခိုင်နှင့်ကျွန်တော်တို့ကျောင်းသွားလျင်တန်လွင်မြို့ဂေတဲဝင်းကြီးအနောက်ဘက်လမ်းမှာတားလိရှိသည်မူတည်တော့အခါများတွင်ခိုင်နှင့်ကျွန်တော်တို့ကိုဦးလေးကိုဖိုးခင်ကကားဖြတ်လိုက်ပို့ပေးသည်ထို့အခါများတွင်မြိုင်လေကျွန်တော်တို့နဲ့အတူပါတက်သည်ခိုင်နှင့်ကျွန်တော်ကမူကုန်းရောင်းလျှောက်ကျောင်းတရားဒီကိုပို့သဘောချသည်ကျွန်တော်တို့အိမ်မှထွက်ခဲ့လျင်ယုံကြည်ကိုကြော်လျက်ခွေကကျောင်းသို့သွားသောလမ်းပေါ်ရောက်သောအခါလဝဲဘက်စင်ပန်းပင်များကိုတွေ့ရသည်။ကျောင်းဖွင့်ဆအချင်းဆိုလျင်အရေးကင်းသောစင်ပန်းပင်တို့ထက်ရင်းရင်းနီသောဗရညားပွင့်တို့ပင်လုံးစုဖုံးလည်နေသည်ကိုတွေ့ရသည်။ကျောင်းဘက်သို့နီးလာသောအခါစင်လန်းတောက်ပြောင်းသောအရွက်ထူထူဖြင့်စီစီရင်ရင်ပေါက်နေသောရောဘပင်တို့ကိုတွေ့ရသည်။ရောဘပင်အောက်တွင်ဝင်ရှာသောအခါရောဘတိချောက်တစ်လုံးစနှလုံးစကိုတွေ့ရမည်ဖြစ်သည်။ခိုင်ဒီရောဘာတီချောက်ကိုအလွန်သဘောကျသည်ရောဘာတီချောက်သည်ညံကောင်းတဲ့တံတူသည်မျက်စိနေရာအဆက်နေရာနှာခေါင်းနေရာအကုန်ပါသည်ရှိပီတာမျက်နှာအင်္ဂါရုပ်နေရာတို့တွင်ခဲတဲ့ရောင်စုံဖြင့်ထက်မှန်အယောင်ဖော်ပေးလိုက်သောအခါယူကြောင်ကြောင်ဆက်ပြဲပြဲအသေးရစရာလဲကောင်းချစ်စရာလဲကောင်းသောမျက်မျက်နှာပြပြတတပေါ်လာသည်ခိုင်နှင့်အတူကြောင်းသားရသည်မှာပျော်စရာကောင်းသည့်အခါလဲရှိသည်ကောင်းသည်စိတ်ညစ်စရာကောင်းသည့်အခါလည်းကောင်းသည်ကျွန်တော်တို့လမ်းနှင့်ကျွန်တော်တို့ကျောင်းလမ်းနှင့်ဂေတဲဝင်းကျတွင်ရှည်လျားသောကုန်းရည်တွေကြီးတစ်ခုရှိသည်ယင်းကုန်းရည်တွေကြီးမှာရစ်ထားလမ်းကြီးဟာဟောင်းကြီးဟုတွေ့ရသည်ခိုင်နှင့်ကျွန်တော်သည်ကျောင်းသို့ရိုးရိုးတက်တက်မသွားလိုက်တန်းပြည့်တဲ့ကစားရင်သွားလိမ့်ရှိသည်ခိုင်ပြင်းလဲရောက်သောခိုင်ကတင့်တင့်မမတ်စစ်ပြေး၍ကျွန်တော်ကခဏချင်းဖမ်းမိသည်ကျွန်တော်ပြင်းလဲရောက်သောမြေထားလန်ဟောင်းကုန်းရုံးဘော်သို့တက်ပြည်သည်မြေထားလန်ကုန်းရုံးဘော်ရောက်မှကျွန်တော်ကကုန်းအောင်သို့အရှိန်နှင့်ခုံပေါက်စင်သည်မလိုက်နိုင်သောအခါခိုင်သည်မြေပြင်တွင်ထိုင်ချ၍ငုံမဲမဲဖြင့်စိတ်ကောက်နေတတ်သည်ထိုအခါမျိုးသည်ကျွန်တော်ကသူ့အနားတမင်သွား၍အမိခံရသည်ဤသို့အမိခံသောမှခိုင်မျက်နှာလေးသည်ချက်ချင်းပြန်လဲပြုံးရွှင်လာတွင်နေရာမှထားလိရှိသည်ယင်းတော့မှအင်းရမမရှိနဲ့ခိုင်ကစိန်ခေါ်မှလိုက်ရမယ်တိလားဤသူပြောပြီးခိုင်ဒီကုန်းမော်သူရောက်အောင်ပြည့်တက်တာဒီကုန်းထည့်ရောက်မှအောက်ရှိနေသောကျွန်တော်ကိုပြုံးပြုံးကြီးပြန်ကြည့်ကရှာထုတ်ပြရင်မောင်ရင်မောင်ရင်စိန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 ်ဟုမထီလေးစားဟန်ဖြင့်နောက်ပြန်ခေါ်တက်သည်ကျွန်တော်ဒီကုန်းမော်သူ50လမ်းတအားပြည့်တက်ဟန်ပြုသည်သူကခိုင်ကအလင်းတကြားအော်ဟင်းရင်ကုန်းအောက်သို့ပြေးစင်သည်ညနေမှာကျွန်တော်ကကိုရှိန်တက်ပြီးဖြစ်နေတဲ့ဖြစ်ခိုင်ပြင်းစင်းလေးကိုတွေ့ရသည်နဲ့တူကိုကိုလှဲ့ကတဟုန်ထိုးပြင်းစင်းပြီးအမိပန်သည်ခိုင်ကိုလေးကိုတင်းဖက်ကဖမ်းမိသည့်ခဏ၌ကျွန်တော်ရောခိုင်မှာရေပြင်တို့လုံးထွေ၍လိမ့်ကျသွားသည်ညီမနန်းနာကျွန်တော်တို့မငုံကြတယောက်ကိုတယောက်ဖမ်းရင်တခိခိရေကြသည်မောင်ကမကောင်းညံ့များတယ်အိုးမောင်ကဘာညံ့များလို့လဲမောင်ပြေတော့ကတော့ခိုင်ကကောင်းကောင်းလိုက်ခဲ့တယ်။မောင်ကြတော့ညံ့များတယ်။ကျွန်တော်ကသဘောကျစွာတဟိဟိနဲ့ရှင်မလို့ကောင်းမီလေးခိုင်ပြန်ပြေးလေးမောင်ကောင်းကောင်းလိုက်မယ်။ဟင်းတော်ပြီးခိုင်မောနေပြီ။ခိုင်မောလေးကျွန်တော်ကဆက်မကစားတယောက်ကိုရင်ပြင်းနေတော့ပုံများကိုတယောက်ကအစင်ကြအောင်တုတ်ပြီးရင်ချောင်းဆက်လာတက်ကြသည်။စင်းမစရာကောင်းဒီမှာတစ်ခါတည်းအတိတ်ပဲမရှိတော့မဟုတ်တော့လူချင်တော့ခိုင်ကြောင့်သာဖြစ်သည်ကျွန်တော်တို့ကျောင်းနဲ့မလဲမကန့်ရှိကျောင်းကြီးတစ်ခုရှိသည်ကျောင်းကြီးဤမြေရန်နံတွင်မှာ
နီနီဝါဝါရှိပြီးအောက်ခြေ၌မိုးရွံ့စွင်မိဝါနေသောရှင်များရှိတတ်သည်ခန္ဒီမပြောမဆိုပဲငေါ့ထွက်နေသောကမ္ဘာစုံ၌ပြင်း၍တက်သွားတတ်သည်ကမ္ဘာအစွန်ဖြားလျက်အသေးအဆွဲရဲရင်အောက်ကိုလို့ကြည့်တတ်သည်ခိုင်ခိုင်ဘာလို့တားလဲလင်းကြလိမ့်မယ်ကျွန်တော်ကတတိပေးရင်ခိုင်ကအစွန်ဘက်ကိုပို့တိုးလေရှိသည်ကျွန်တော်ကခိုင်နားကပ်ကတူလက်ကလေးကိုအတင်းဆက်ခေါ်ရသည်ခိုင်ဘာလို့တားလဲလင်းကြလိမ့်မယ်ခန္ဒီမပြုံးသေးလည်းမဟုတ်ပြုံးသေးလည်းမဟုတ်မိနာလေးဖြစ်ကျွန်တော်ကိုမျက်မှောက်ကျုံရင်ပြန်ဖြစ်သည်ခိုင်မှတလင်းကြတာလည်းမဖြစ်လေကျွန်တော်ဒီခိုင်ကိုစိတ်နှင်းငယ်စိုးစားပြန်ကြည့်မိ၏ခိုင်ကလင်းကြရဲ့ပေမဲ့မောင်ကမှခိုင်ကိုလင်းမကြစေခြင်းပဲကိုခန္ဒီအလွန်တက်နိုင်သောကမလေးဖြစ်သည်ကျွန်တော်စိတ်ဆိုးမှန်းတည်သောအခါခစ်ကနေရီကချော့တရားဆင်ပြေပြန်မိသည်မောင်ကလည်း၎င်းစိတ်ဆိုးတယ်ခိုင်ကလင်းကြရဲ့လို့လားကဲသူစကားနဲ့သူ့အမူအရာကြောင့်ကျွန်တော်ကစိတ်ပြေးပြီးပြန်ရတော့ခါခိုင်ဒီတမျိုးကွန်လာသည်အဲ့ဒီချောင်ကြီးအောင်ဆင်းကြည့်ရအောင်ဘူးခိုင်ကလည်းဟုတ်ကဟုတ်ကဘာလို့ကိုစင်ပါလဲဘူးအောင်မရေရရှိတယ်တော့ဆော့ရအောင်ဒီပေါ်ကမြောင်းနေမှလည်းရေရရှိတာပဲခိုင်ဆော့ကျင်ဆော့ပါဒါပေမဲ့အင်ဂျီရေပြေကုန်မယ်ဟင်အင်းအဲ့ဒီတဲကရေတွေနဲ့ဆော့ကျင်တာမောင်လိုက်ချင်နေခိုင်စင်မယ်အမှန်ကကလေးများအမြင်၌ချောင်ကြီးဖြစ်တော့လဲစစ်စစ်တော့လူရက်နှပြန်တာတာနဲ့တည်းခန္ဒီမပြောမနိုင်ဆိုမနိုင်ဖြစ်ရသည်သူ့လွယ်အကလေးကိုကျွန်တော်အနီးပြစ်ပြစ်ပေးခဲ့ဤနီရှိုးရဘက်ကနေချိန်တွင်းသို့ကုတ်ကက်ဆင်သည်ကျွန်တော်ဒီစိတ်တွတ်တွတ်ရှိသဖြင့်စစ်မလိုက်ပဲအပေါ်၌တာအော်နေသည်ခိုင်ပြန်မလာဘူးလားဒါပဲနော်မောင်တန်းစောင်းသွားနှင်မယ်ကျွန်တော်ဘာပြောပြောသူ့ကိုတားမရနှမ်းတိသဖြင့်ခန္ဒီချောက်တွင်းသို့ဆက်ဆင်သည်ချောက်အောက်တို့ရောက်တော့အခါမိဝါတို့ရွှေရင်များကိုမျက်နှစ်စန်းစုံရင်ကျွန်တော်ကိုလည်းခေါ်သည်မောင်ရဲ့စင်းကက်ရီတိန်တိန်လေးရဲ့ဟဲ့ဟိုဒီမှာခရုလေးတွေလည်းရှိတယ်ခိုင်ကကျွန်တော်ကိုသူ့စီခေါ်တကယ်သူကျွန်တော်ကလည်းခိုင်ကိုပြန်ခေါ်သည်မိခိုင်တက်ခဲ့တော့ကျောင်းတက်နောက်ကျနေဦးမယ်ခန္ဒီကျွန်တော်ပြောသည်ကိုမမေးဘဲမျက်စိမြိတ်ပြောင်းပြကရေဆက်တွင်ဟိုပြေးတီပြင်းနေဆက်စော်သည်ခိုင်ဒါပဲနော်ကျောင်းကျောင်းကျရင်ဆရာမကိုလည်းတိုင်မယ်အင်းကျရင်အန်တီကိုလည်းတိုင်မယ်ဤတို့ကျွန်တော်6မျိုးဖြစ်သည်သူရရင်ဘယ်တော့မှပြင်မတိုင်ခဲ့ဘူးကျေရများသည့်အစုံကျွန်တော်ခိုင်ကိုလင်းရသည်အေးအေးမတက်နဲ့ဟောဟိုမှာမမမြိုင်တို့လာပြီကျောင်းအောင်မှခန္ဒီမျက်လုံးလေးအပြူဒါဖြစ်သွားသည်သူ့လက်ကလေးများကိုရေပြင်တွင်ပပပပဖြစ်လင်းမြန်စွာစီလိုက်ပြီးချောက်ပေါ်သို့ပြင်တက်ရန်ကြိုးစားသည်ချောက်သည်အမတန်မတ်သည့်ရေတို့ဖြစ်လေချိုးနေသောကြောင့်စင်းစင်းလွယ်တော်လဲတက်ရမှာခက်သည်ခန္ဒီလေးဘက်ထောက်၍ကုန်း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 ဖြင့်ချက်ငင်းရင်ကိုတွေကက်ကလာတက်သည်သူရရင်အပေါ်မြောက်အောက်တို့သာပြန်လျှော့ကြနေသည်မိုက်ဆိုးသောကောင်မလေးသည်ငိုမင်းမင်းဖြင့်ကျွန်တော်ထံမောကြည့်ကအတန်တုံတုံဖြင့်လှမ်းအော်သည်မောင်ခိုင်ပြန်တက်လို့မရတော့ဘူးကျွန်တော်ကလက်ခုပ်တီးရင်မခံကြအောင်ပြောသည်ကောင်းတယ်ကောင်းတယ်မောင်အဆကမပြောဘူးလားမတက်နိုင်တာကောင်းတယ်ခန္ဒီငင်းရင်ကိုကုတ်ကတ်တွေတက်ရပြန်တက်ရန်ကြိုးစားသည်သူရရင်မအောင်မြင်ပဲပြန်လျှော့ကြပြန်သည်ဒုတိယအချိန်တွင်မူခိုင်သည်၆အောက်ဆက်ရေတွင်မျိုးလုံးလေးများကိုလက်မောင်းလေးများနှင့်ပုံးရင်အောင်လို့သည်ခိုင်ကိုတော့အခါကျွန်တော်ကမနေနိုင်တော့ပဲလက်အော်ရသည်ခိုင်ကိုမနေနဲ့မောင်လကားပြောတာမမမြိုင်လို့မလာဘူးမောင်ဆင်းလာခဲ့မယ်ကျွန်တော်ဒီကျွန်တော်လွယ်အိတ်ကိုပြစ်ချပါခိုင်စင်သွားတော့လမ်းအတိုင်းလိုက်၍စင်တာသည်ကျွန်တော်အောက်တူရောက်တော့ခါခိုင်ကြီးမြင့်ရဲ့ချောင်းမှပြုံးကြည့်သည်ခိုင်တိတ်ဆိုးတာပဲကြောက်နောက်ကြတော့မယ်ပြပြခိုင်လက်မကိုပြီးကျွန်တော်ခိုင်လက်ကလေးကိုလက်တစ်ဖက်ဖြင့်ဆွဲကစံတစ်ဖက်ဖြင့်ချောင်းနေရန်ကိုကုတ်ကတ်တွေတက်သည်ချောင်းအချိန်မှရေတို့ကြောင့်ခိုင်ဖက်နဲ့ရောကျွန်တော်ဖက်နဲ့ပါရွှဲရွှဲဆုံနေပြီဖက်နဲ့ဆူများဖြင့်ထိတော့အခါငကိုကချောနေတော့နေရမည်သည်ပို့၍ချော်လာသည်ကုတ်မရပဲရှိနေသည်တုံးလေးချင်းကြိုးစားတော့အခါကျွန်တော်လက်လျှော့ရသည်ခိုင်ရမူသည်ကျွန်တော်ကမူကြောက်အောင်မအပေါ်သို့မို့ရဟိုဟိုတီတီကြည့်သည်ကြောက်ကမကြည့်သည်မြမစွာကျွန်တော်တို့အပေါ်ကမူးနေ၏ကျွန်တော်သည်ကြောက်တပတ်ပတ်လေတွင်ဟိုဟိုတီတီတလန်းကိုကြည့်ရင်တက်စရာလန်းကိုရစီးမှမမြင်ထိုစဉ်ကျွန်တော်နှင့်ခိုင်အတဲနှလုံးတို့တုံတို့ခြောက်ကြစီတော့ခေါင်းလောင်းနယ်ကိုကြားလိုက်ရသည်ဟောခေါင်းလောင်းနယ်ကြားတယ်ကျောင်းတက်ပြီမောင်ကျောင်းတက်ပြီကျွန်တော်ပါမခိုင်လေးအယူမလေးတစ်ခွင်ပေါ်သည်ကျောင်းတက်ခေါလောင်းတဲ့ဒီအလူရှိသည်ဟုကျွန်တော်စိတ်ထင်၌ထင်မိ၏ခေါလောင်းတဲ့ရှိသည်မြတ်စွရင်ပူပန်မှုတို့သည်ရင်းနှင်းမြစ်တက်လာသည်မ
မောင်စောက်တက်နေပြီခိုင်လို့မလုပ်ကြမယ်ခိုင်ကမေးတော့လဲမလုပ်ရမယ်ကိုကျွန်တော်မသိအတန်ကြာစဉ်းစားပြီးမှခိုင်စိတ်တက်တအောင်ကျွန်တော်ကကြံဖန်ပြောရသည်မဘူပါနဲ့ခိုင်ရတော်တော်ကြာလူကြီးတယောက်ဒီနောက်ကဖြစ်သွားရင်မောင်လန်းကိုပါမယ်ဒါပေမဲ့ကြောက်နောက်ကြတော့ဘယ်နှစ်လုံးမလဲတိတ်နောက်ကြမှာမဟုတ်ပါဘူးခိုင်ရထို့အပေါ်ရောက်တော့ခြေလက်တွေစည်းပြီးကြောက်သွားတာပေါ့ဆရာမတွေကမင်းရင်ထမင်းချက်တာနောက်ကြလို့ပြောလိုက်နေကျွန်တော်စကားကြခိုင်ဒီစိတ်သက်သာဟန်နေသွားသည်မြတောင်များကြတွင်မြေရီတို့တွဲကုန်ရဲ့တချီနဲ့တချီရှူဆိုင်နေသေးသည်ကျွန်တော်ကခင်တောင်များဆောက်ရင်းလူရိတ်လူရောင်တွေ့လိမ့်မည်တည်းသူရရင်မြည်သူမှမပေါ်လားလူသူအစားကြောင်းမှအတန်းခေါလောက်ကသာထပ်ပေါ်လာတဲ့သည်ထို့နောက်နိုင်ဝဲမြစိတ်ပြတ်စွာဆောက်နေစဉ်ကျွန်တော်တို့မျှော်လင့်နေသောလူရိတ်လူရောင်ကိုတွေ့ရသည်သူတို့ဒီချောက်ထိတ်တွင်ရှိသောကျွန်တော်တို့အလွယ်များကိုကောက်ကြည့်ကဝေခွဲမြအောင်ခိတ္တနိုင်နေသည်ထို့နောက်ပုံဝင်းစင်းကိုဟူဒီဒီကြည့်သည်ချောက်တွင်ကိုမကြည့်မီတစ်ဖြစ်ကျွန်တော်တို့ကိုသူမတွေ့သည်တို့ရရင်သူ့ကိုတက်တက်ကွက်ကွက်မြင်ရတော့ကဟိုက်ဥဖို့ပြူကြီးကျွန်တော်ကပြုတ်ခနေပြောမိသည်ကိုအလိုက်မတည်တော့ခိုင်ကတိုက်တွန်း၏ခေါ်လိုက်ခေါ်လိုက်ကိုဘယ်ခေါ်လို့ဖြစ်မလဲကျွန်တော်တို့တန်လွင်မြို့တွင်ပြင်ဆင်စားအရာရှင်များအလွန်ပေါ်သည်အားလုံးလိုလဲကျွန်တော်တို့နဲ့ဆွေမျိုးတော်ရင်တော်မတော်ရင်ခင်မင်းကြီးတော့အဖိုးကြီးများဖြစ်သည်အဖိုးကြီးများပြပြစီကန်းကြီးကစူပူမောင်းမဲတက်သည်သူတို့အထင်ကျွန်တော်အကြောင်းဆုံးကကျွန်တော်အဖိုးလေးဖြစ်သူဥပိုးရင်ဖြစ်သည်သူကပြစင်စားရဲဆရာကြီးဖြစ်သည်ဒီကဲတော့ပဲကျွန်တော်ကြောက်တော့အခြားအဖိုးကြီးနဲ့ဦးမနမေကပဲကြောက်ဖို့ကောင်းစီကြောက်เสียကောင်းလာသည်ဦးကြောင်မောင်နဲ့စင်မောင်ကြီးဟုသည်ယခုကျွန်တော်တွေ့နေရတော့ဥပိုးဖြူကြီးမှာလဲထပ်ပါအဖိုးကြီးများနဲ့တူကျွန်တော်ကြောက်ရတော့အဖိုးကြီးပင်သည်သူသည်ပင်စင်စားရာဆွဲတော့တူဖြစ်သည်ကျွန်တော်အမေဤအဖေကျွန်တော်အဖိုးနဲ့တငယ်ချင်းဖြစ်၍ကျွန်တော်ကိုမိတယောက်ပေါ်မှာနိုင်နိုင်နေနေဆုံးမှသူဖြစ်သည်ကျွန်တော်တို့ဒီကြောက်ကြီးတွင်ရောက်နေမှသူသိရင်ဤစီကန်းကြီးတော့အဖိုးသည်ကျောင်းတို့လဲတိုင်ပြီအိမ်တို့လဲလိုက်တိုင်ပြီသူအိမ်မှာလဲဒီချောင်းကြီးတွင်ရှိသည့်ဖြင့်ကန်ဆိုးချင်သောကြောင့်သူနှင့်ကျွန်တော်တို့လာတိုးခြင်းဖြစ်သည်ကျွန်တော်သည်သူ့မမြင်အောင်ပုံရံနေရရှာနေသည်သူရရင်အပေါ်စီမှကြည့်တော့အဖိုးကြီးသည်ကျွန်တော်တို့အားမကြမီတွေ့သွားသည်အဲတောက်ချိုးနဲ့ကလေးနှကောင်ပါလားမြစီမုံသောဥပိုးဖြူကြီးသည်အဝေးမှဖြစ်သည့်ဖြင့်ကျွန်တော်တို့ကိုမမှတ်မိသည်ကျွန်တော်တို့ရှိရာ၆ကမ်းမှတို့ကုလာပြီးကျွန်တော်ကိုမှတ်မိသည်တဲဆော့တဲ့ကလေးတွေဖြင့်၆ထက်ဖဆင်းလောက်တာလေအမေဟိုကငမမဟုတ်လားမိခင်မြတာငမမဟုတ်လားကျွန်တော်ဒီမဖြစ်နိုင်မယ်မြင်နေဤတက်လာခဲ့ကြလေဘာလုပ်နေတာလဲတက်လို့မရပဲဖူဖူရဘာလို့တက်လို့မရလဲစင်းနှောင်းကတော့စင်းနိုင်သလားကျွန်တော်မဖြစ်မိပဲခိုင်ကအတန်လေးဆက်ဖြစ်ပြန်ဖြစ်ပြီးစင်းနှောင်းကတော့စင်းလို့ရတာပေါ့တက်တော့တက်လို့မရလို့ပဲဖူဖူဖြူကြီးဒီကမ်းပါထက်မှမြုံမောင်ကျွေတစ်ချက်ကျွန်တော်တို့အားကြည့်သည်ထို့နောက်ပစိုးတူတူပြင်ဝက်ကအောက်တို့ဆင်လာသည်တရှုတ်တဲ့ကလေးတွေပဲငါခါကိုဖက်ကြဟဲ့အဲ့လိုဖက်ခိုင်းတာမဟုတ်ဘူးတယောက်ကငါခါကိုဖက်နောက်တယောက်ခါကိုဖက်အေးအဲ့လိုဒီတို့ဖြစ်ဥပုပ်မြူးကြီးကရှေ့မှဂုံးပို့တက်ပြီးခါကိုဖက်မရတဲ့ဖြစ်ကျွန်တော်ပစိုးစာကိုဆွဲသည်ဒီဒီခိုင်ကကျွန်တော်ဘောင်းမီစာကိုဘောင်းမီခပ်ပတ်ကိုဆွဲလိုက်သည်သုံးလေးလက်မူတက်တနိုင်သွားသည်တို့ရရင်အချောဆုံးနေရရောက်တော့အခါရှေးမှဥပုပ်ဖြူကြီးထိတ်လန့်တကြားနဲ့အော်လိုက်တန်ကိုကြားရတယ်။ဟဲနစ်မေလာချော်ပြီးဟိကျွန်တော်တို့သုံးယောက်စလုံးရှော့ကြလာသည်။ပေါ်မှာတော့ကျွန်တော်တို့ကလေးများလွင့်စီရင်ကဲမအခြေတို့ကြသည်။ဘူဘူဥပုပ်ဖြူမှာခန်တုခန္ဓာကိုယ်ကြီးတော့ပလက်လင်းကရေထဲတို့ဇောက်ထိုးမှုမျိုးကြသွားသည်။ရေထဲမှကုန်းထလိုက်တော့အခါတကူလုံးရွှဲဆို၍နီနီဝဝါတို့သည်ရှင်နေတော့သူ့ကရုံးမွေးဖြူဖြူမိုးစိမ်မွေးဖြူဖြူတို့လင်းကျန်နေသည်ဥပိုးပြူသည်ရှင်ရင်များကိုပါစက်မမှုတ်ထုံးရင်ပါစက်မှလည်းနှိမ့်မိကလာနဲ့အော်နေသည်ဥပိုးပြူကြီးဖြစ်ပုံမှရည်စရာကောင်းပြီးကျွန်တော်ကကြောက်ရွံ့အောင်ဤနေတော့လဲခိုင်ကရည်သည်ရိုးရိုးမီရက်ခုများတည်ရင်ခုံဆော့ခုံဆော့နေရည်သည်ဟာဟာဖိုးဖိုးကြီးကရည်စရာကြီးမောင်ကြီးကြည်စမ်းဖိုးဖိုးမျက်နှာကြီးကရောဘာသည်အချောက်နဲ့မတူဘူးလားရောဘာသည်အချောက်ကိုဥပိုးပြူကြီးလည်းနားလည်သည်ထို့ကြောင့်ဥပုပ်ပြည့်တည်အလွန်ဒေါသထက်ကကျွန်တော်ကိုလဲသည်တယ်လရှိညီတို့ကြောင့်ငါကြရသည်တဲ့ငါကိုလဲရောဘာဒီအချောင်းနဲ့တူတယ်ပြောရသည်နိနှင်းအောင်ဥပုပ်ပြည့်တည်ဆက်စိတ်မတူတော့ပဲတမျိုးအကြံထုတ်သည်ကဲမအချင်း၌ကြောက်စရစ်ဖြူဖြူလေးများရှိသည်
ဥပပ္ပတိတိကျက်စစ်များကိုကျုံ၍ချိုးနေသောနေရာများကိုဖြန့်ခင်းသည်ထို့နောက်ဒုတိယထက်အရင်တက်သည်စိတ်ကျဉ်မဲမှပြန်ဆင်းကကျွန်တော်တို့ကိုတဦးချင်းပွေခေါ်၍ပေါ်တို့တင်ပေသည်အပေါ်တို့ရောက်သောအခါကျွန်တော်ရောခံရောမရှိနိုင်ကြတော့အเจ้าမှဥပပ္ပတိတိကျွန်တော်တို့နှစ်ယောက်ကိုလက်တစ်ဖက်စီဆွဲကကျောင်းသို့တောက်လျှောက်ခေါ်သွားသည်ထိုနေ့ကခံရောကျွန်တော်ရောတင်မကိုတယောက်၅ချက်စီဆိုင်ရာဆရာမတို့၏အရှိတ်ကိုခံရသည်